Aber benim saatini yavrum. Benim saatini kim var? Diyayı ben şeyim şeydin ve yan şeyin an. Ne burada da doğu cengiyosu biliyor. Şiko buzu umyom ne işiyor. Kırılıp çabası. Nemo tiada begewado Arehato Dhamma Dhambuddhada Nemo tiada begewado Arehato Dhamma Dhambuddhada Nemo tiada begewado Arehato Namo Namo Jaddha. Bidma dena amosi bai bodhi pakkhiya tenga tadipatthan leba tadipatthan leba ma kaya nupadana tadipatthan do piwa pi twai bo no aku vedana nupadana tadipatthan tana ajita hman bime nyan a kaung de twet vedana ko lo lo ko shu nai de pogo bo a la ja diya mat de kha ma ko chaw mu ti pi do ကိုနိုင်တာကိုလောက်တာအကောင်ဆုံးပဲခက်တာကသူများလောက်တာကိုနိုင်လောက်ရတော့လေသူများရတာကိုမရပဲဖြစ်တတ်တယ်သူများအောင်မြင်တယ်ကိုမအောင်မြင်ဘူးဒါမျိုးဖြစ်တတ်တာဟုတ်အဲသူများအောင်မြင်ပြီးတဲ့အခါမှာကိုမအောင်မြင်တော့ဘာဖြစ်လဲဆိုကိုကိုစဖြစ်တတ်တယ်ငါလေအတိတ်ကဘာမျက်လောက်ခက်လက်မသိအာဒါမျိုးဖြစ်တတ်တာဟုတ်အခါကျရင်လေအကြောင်းတိုက်ဆင်တာလဲပါတာပေါ့နော်ပြီးတော့ကိုရဲ့ဉာဏ်နဲ့လည်းပဲမကြိုက်သေးတာပါတာဟုတ်အခုကြည့်ပါလားကာယ ानु ပဒနာတတိပဋ္ဌာန်နဲ့ဝေဒနာ ानु ပဒနာတတိပဋ္ဌာန်ကိုရှုမဲ့ပုဂ္ဂိုလ်တော်မှာမတူကြဘူး။တဏှာအားကြီးတဲ့ဉာဏ်နေတဲ့ပုဂ္ဂိုလ်။တဏှာအားကြီးတဲ့ဒါပေမဲ့ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်။ဟုတ်တာဘို့ဘို့ဗျ။ချိန်ရှားစွာပေါ်နေတဲ့ဝေဒနာရှုဖို့ဆိုတာတော့လွယ်ကူတာမှန်ပေမဲ့မတိမတ္တာပေါ်နေတဲ့ဝေဒနာတစ်ခုကိုတိတိတတ်တာဖြစ်အောင်ရှုဖို့ဆိုတာလွယ်တာတော့မဟုတ်ဘူး။အထူးအဖြင့်ဥပက္ခဝေဒနာပေါ့။ဒုက္ခဝေဒနာဖြစ်တဲ့အခါမှာတတိလွတ်သွားကြတယ်တတိမထမီဘူးဘာဖြစ်ဘာဖြစ်လို့ပျော်နေတာညာနေတာအဲ့ဒါညာကောင်းတဲ့ပုဂ္ဂိုလ်မှာတတိထမီတာမျိုးဘုရင်တော်ကဒုက္ခဒုက္ခပြောအောင်မှာပေါ့နော်ခွေးတွေကိုဒုံနဲ့ရိုက်လိုက်လို့ဂိမ်းဂိမ်းနာလို့អော်တဲ့ပုံစံမျိုးကိုဗျဒါကြောင့်ပဲဥပမာပေးတာဆမ်းမဆမ်းပါဘူးပုထုဇဉ်ပုဂ္ဂိုလ်တွေရဲ့တဘာဝကိုယ်နဲ့ดูပါတယ်ဆိုတာเนาะခန္ဓာမှာထင်ရှားစွာပေါ်တဲ့ဝေဒနာကိုပဲဥစဉ်တော့အာဝေဒနာပြီးပြီးဝေဒနာတော့ဘာကြည့်မေးသွားမြန်ရောအဲ့ဆိုမေးသွားတဲ့အခါမှာဘာဖြစ်လဲဆိုတော့ဩဒိစ္စဝင်လာမြန်ရောဩဒိစ္စဝင်ပြီဆိုရင်လောဘဒေါသမှာအကုန်လိုက်လာတာအခုစဉ်တော့ဝေဒနာနုပဒနာတတိပဒံရှုဖို့အတွက်အခြေခံသဘောတရားဥစဉ်ပြောခဲ့ပြီးသားပရမသောတရားကိုစတင်ပြီးဆိုရင်ကာယ ानु ပဒနာတတိပဋ္ဌာန်တဲ့ကအတ္တတပတ္တတဝိညာဉ်ထွက်တာကိုတော့ခင်ယူဆိုင်ပြီးတတိမြောင်းပေါ့နော်ဒါပေမဲ့လေ့ကျင့်နေတဲ့ပုလေ့ကျင့်နေကြပုဂ္ဂိုလ်တရားတွေ့ဆိုတော့သိခဲ့မဲ့ပုံစံတော့မဟုတ်ပါဘူးအခါကျရင်ဝိညာဉ်မထင်ရှားပဲဖြစ်နေတတ်တယ်ထိုင်နေကြဆိုရင်ငါမနေလဲဘာဖြစ်ဘူးဆယ်မနေလဲဘာဖြစ်ဘူးထိုင်နေရမဟုတ်တဲ့ပုဂ္ဂိုလ်ကငါမနေဆယ်မနေဆိုတော့ကိုခက်နေပြီဘာခက်လဲဆိုရင်ဒုက္ခဝိညာဉ်ကြိုက်တာပေါ့ပိစမ်းမရှိဘူးဒုက္ခပေါ်ရင်ဒုက္ခသိသိနော်ရှင်ပြရင်ခက်တယ်ဗျပြီးတော့နာတာကိုဘလို့မှမခံစားနိုင်ဘူးမခံစားနိုင်တာသိမနေတာသိမနေတာဒီပဲခံစားနေတာပဲသိနေခံစားတာမဟုတ်ဘူးဝေဒနာတဘာဝကခံစားတတ်တာမှန်ပေမဲ့တဏှာလိုက်မှလောဘဖြစ်မယ်ဒေါသဖြစ်မယ်မောဟဖြစ်မယ်တဏှာမလိုက်ဘူးဆိုရင်လောဘလည်းမဖြစ်ဒေါသလည်းမဖြစ်မောဟလည်းမဖြစ်ပါလိုက်ဖို့လို့ဆိုရင်အတိတတိအဲကြောင့်တတော်သံသာနောတတိကတော့ကဲရမယ်တတိမကတ်လို့မရဘူးတတိကတ်မှာပေါ်တာကိုအတိကတ်မှာသိတာလေပေါ်တာကိုသိရတယ်
မပေါ်တာသိเสียမလိုဘူးအခုဝေဒနာပေါ်လာတဲ့အခါမှာဒုက္ခပေါ်ရင်ဒုက္ခလို့သိဒုက္ခပေါ်ရင်ဒုက္ခလို့သိဘယ်ထိသိမှလဲမေးเสียပေါ့နော်ဘယ်မှမပြေပါဘူးလုံးဝမပေါ်တော့ဘူးဆိုရင်တော့နောက်ထပ်ကံတန်တစ်ခုကိုပွားမှန်ပေါ့မပေါ်တော့မယမကလိုက်ရှာနေတယ်ဗျာဟောက်ကန်သွားပြီးတော့ကြောက်ကူတော့မဟုတ်ဘူးမယမကရှာဖို့မလိုဘူးရှိတာပဲသုံးဒီတိုင်းပဲခန္ဓာမှာပေါ်တာပဲမှန်အော်ရှင်မရေဝေဒနာမပေါ်တော့ဘူးတကယ်ဝေဒနာရှိနေတယ်အနည်းဆုံးဥပ္ပခဝေဒနာရှိတယ်ကိုကလည်းလုံးမပြီးတော့ဘူးဒါဆိုရင်ချင်ရှားတာပါလေအာနာပါနစေသွားဒါပဲအလုံးမရှိဘူးဆိုရင်တင်းထိုင်နေနဲ့သွားလို့အလုံးမရှိဘူးလို့ထိုင်နေလိုက်ရင်အလုံးမပြီးတဲ့အပြင်အလုံးလည်းပြည့်တယ်အချိန်လည်းကုန်တယ်ကြာရင်လူလည်းစိတ်ဓာတ်ကျတယ်ဒါကြောင့်မလို့เสียတကူကိုပုံသေးရှားရတယ်အဲဒါကြောင့်မူရင်းကမ္မဋ္ဌာန်းလို့ခေါ်တာပေါ့နော်ကာယ ानु ပัฒနာထဲမှာတကူတော့ပုံသေးယူထားအာနာပါနဒါကလည်းဘုရားရှင်တို့ထိုင်တဲ့အခါမှာပြောတာပါ။ဒါဆိုသွားလာလှုပ်ရှားတဲ့အခါမှာရောဝေဒနာမပေါ်ဘူးလား။ပေါ်တာပေါ့။အိုးကောင်းပြီတော့။အဲဒုက္ခဝေဒနာတော့ထင်ရှားတာ။ဒီခါကျရင်ခဏမစည်းနဲ့သွားရင်လေ။ဆူနေပြီ။အော်။အဲအဲ့မှာလဲဝေဒနာပေါ်တာပဲ။ဒါကြောင့်ဝေဒနာပေါ်ရအောင်မှတ်တဲ့အခါမှာပုံစံတော့မတူဘောနော်။မနေ့ကဦးဇင်းတို့ဒုက္ခဒုက္ခဥပ္ပခာမှန်ဒီတော့ကိုပြောခဲ့တယ်ဒီဒုက္ခဘယ်လာတာလဲဒီဒုက္ခဘယ်လာတာလဲဆိုတာတခါအကြောင်းကိုရှိုင်းနေမှတ်တာရှိသေးတယ်အဲ့မဲ့ဝိညာဉ်နုဘတနာတတိပဒံပွားရင်ဒီလမ်းများထဲမှာနံပါတ်၄တွတ်တာမှုနဲ့ရှင်တဲ့ချမ်းသာကိုခံစားနေတွတ်တာမှုနဲ့ရှင်သောချမ်းသာကိုခံစားတယ်လို့သိဒီတဲ့တော်ဘာသာပြန်လာတဲ့နည်းရှုပ်တယ်လို့ပေါ့နော်အဲ့မဲ့တာမိသာဒုက္ခလို့ခေါ်တယ်ကာမအာယုနဲ့ဆက်တဲ့ဒုက္ခဟုတ်ပြီဒါကတော့မမှန်တဲ့ကိစ္စမရှိဘူးနာလောင်ချင်းပြီမယ်ဥစဉ်လို့စိတ်ချမ်းသာတယ်စိတ်ချမ်းသာတယ်ဆိုတာအမျိုးမျိုးရှိလေဗျအာယုံကြောင့်စိတ်ချမ်းသာတာရှိတယ်မြတ်သောပြေတော့ရူပါယုံတဏ္ဍာယုံခန္ဓာရတ္တံပောဋ္ဌပါယုံအဲ့ဒါလေးကိုတွေးနေလို့စိတ်ချမ်းသာတာရှိတယ်ကြည်နေရလို့စိတ်ချမ်းသာတာရှိတယ်ကြားနေရလို့နားထောင်နေရလို့စိတ်ချမ်းသာတာရှိတယ်ရှုနေရလို့စိတ်ချမ်းသာတာရှိတယ်ပြီးတော့စားနေရလို့စိတ်ချမ်းသာတာရှိတယ်လုံနေရလို့စိတ်ချမ်းသာတာရှိတယ်သုံးနေရလို့စိတ်ချမ်းသာတာရှိတယ်အဲ့ဒါတွေပါလာတယ်ကာမလာအေးပါလေနင်းနေရလဲဒါပဲမိမိလဲဒါပဲဖြစ်နေကာမဒါမမိနေတော့ကာမဆိုတာအာယုငါးပါးကိုပြောတာရူပါယောတတယောကန္နံရတ္တံဖဋ္ဌပါယောဒါတမိတအာယုနဲ့ပတ်သက်တာဘာလဲဆိုရင်အာယုငါးပါးပေါ့အာယုငါးပါးပေါ်ဤမပေါ်ဤကိုယ့်ကိုပြန်ကြည့်ဒုက္ခရံဖြစ်တာမဟုတ်ပါဘူးတဲ့အကြောင်းရှိလို့ဒုက္ခဆိုတာပေါ်တာပေါ့အကြောင်းရှိတဲ့ဒုက္ခပဲပေါ်ပါမလဲဟုတ်ပြီဒါဆိုရင်ဘာကြောင့်ပေါ်တာလဲတီဗီကြည့်လို့ခြေနဲ့တာလားမှားကိုမြင်လို့ခြေနဲ့တာလားသားနဲ့ဖုံးပြလို့ခြေနဲ့တာလားမေးကြည့်ဒါသားနဲ့ပတ်သက်ပြောတာပေါ့နော်အဲဟိုကဒီကနေ့ပတ်သက်တာလည်းရှိကောင်းရှိမှာပေါ့တခါကျရင်ကိုလိုချင်တဲ့ပစ္စည်းသွားဝယ်တဲ့အခါမှာစိတ်ချမ်းသာလိုက်တာအော်စိတ်ချမ်းသာတယ်ဆိုပြန်လာတာလေဒုက္ခလေကာမလားဒါကြောင့်ဒုက္ခကိုရှုတဲ့အခါမှာလည်းပဲဘာကြောင့်ဖြစ်တယ်လဲဆိုတာကိုသိပြီးမှန်လို့ရတာပါပဲ။ဒါဆိုရင်ထိုင်နေမှတရားမှန်လို့ရတာမျိုးမဟုတ်။သွားလာလှုပ်ရှားမြင်တဲ့အခါမှာလည်းပဲစိတ်ချမ်းသာအော်ချမ်းသာတယ်လို့မှန်လို့ရတာပဲ။ဝိပဿနာအေဇဒပိဒါအောစီယတူပါ။အေဇဒအတွင်းအတွင်းဆိုတာကမိမိမဟိတာအပြင်ဒါကသူတော်ဘာမလို့ရတယ်မရောမထင်နဲ့ဆရာတော်တပါအာထိကကမ္မဋ္ဌာန်းခေါ်တာပေါ့တကယ်ကာယ ानु ပัฒနာတတိပဋ္ဌာန်ပါပဲအာထိကကမ္မဋ္ဌာန်းကိုရှုတော့အကြာကြီးပဲဒါမဲ့အယူအကြီးတော့မှတော့သမာဓိပဲရတယ်ဗျမဉ္ဇဉ်ပုံဉ္ဇဉ်မပေါ်ဘူးဒါပေမဲ့လေကောင်မလေးကတုံးပြတာကိုကြည့်ပြီးတော့သွားကိုမှတ်ချလိုက်တာအပြင်းမှာတဲ့ဥပဒနာဆိုတာထိုင်နေမှမဟုတ်သွားနေလည်းမှတ်လို့ရတယ်မြင်လည်းမှတ်လို့ရတယ်အခုကြည့်ကာမအာယုံကိုသူပတ်သက်ပြောပြီးအာယုံဥစ္စာလို့တတိမထားမိလို့ပါမြင်ပြီးဆိုရင်ဟာ
ဖြစ်သွားတာပဲအဲ့ဟာဖြစ်သွားတာကိုကိုကမှတ်လိုက်လို့ရတယ်အာအာယုံကြောင့်ဒုက္ခဖြစ်တာအာယုံကြောင့်ဒုက္ခဖြစ်တာရှင်ပြရေဒါဆိုရင်ဘယ်လိုသွားခံစားတော့မှာလဲဒီအဲ့ဒါပဲဘုရားခံစားနေတာဟောဆိုလိုတာဝေဒနာပိစရာဌာနဖြစ်နေတာလေအဲ့လိုမျိုးအရသာမရှိဘူးသူတွေပြောသလိုပေါ့ဒီတိုင်းကြွေးတာနဲ့ခိုးစားလို့စားရတယ်စားစားမတူဘူးဗျခိုးစားကိုရသာရှိတယ်ဒီတိုင်းပဲအာယုံအာကုတ္တပါမှာပို့ရသာရှိတယ်လို့ခံစားရတယ်ဒါကြောင့်ဝေဒနာကြောင့်ဌာနဖြစ်လိုက်မှာရသာထိသွားတာအရသာထိဖို့မလိုဘူးအရသာသိဖို့လိုတာဒါကြောင့်ဖျားစားရှိတဲ့အစရာသူတော်ကောင်းတွေမြင်တာကြားတာနားတာစားတာနဲ့ပတ်သက်ပြီးတော့ဝေဒနာမရှိဘူးလားမင်းရှိတယ်သူအတိမတ်ပြုတဲ့ဝေဒနာမျိုးတဏှာဖြစ်တဲ့ဝိညာဉ်မဟုတ်ဘူး။ကာမအယုန်နဲ့ပတ်သက်တဲ့ဒုက္ခကိုပြောမယ်ဆိုရင်ဆိုပါစို့ပင်စတိကနန္တာစောင့်တီးပြတယ်လေ။မြင်လို့အရသာသိတာမဟုတ်ဘူး၊ကြားလို့အရသာသိတာ။အိုးကောင်းတယ်။နင်ရဲ့အတန်နဲ့စောင့်တန်အပါတယ်ပဲ။အတန်လည်းပဲစောင့်တန်ကိုမကြော့တယ်လို့စောင့်တန်လည်းအတန်မကြော့ဘူး။ဒါ appreciate လုပ်လိုက်တာ။ appreciate လုပ်တယ်ဆိုချမ်းသာတာပဲလေ။ဒုက္ခမဟုတ်လား။ဟုတ်တယ်။ဒါပေမဲ့ဘာကြောင့်ဖြစ်တာလဲ။ပါမိတ္တအာယုန်နဲ့ပတ်သက်ပြီးဒုက္ခဖြစ်တာ။ဒါဆိုတော့မြင်ကြားနံစားထိနေပတ်သက်ပြီးရောဒုက္ခမှတ်လို့မရဘူးလား။ရတယ်။တတိမကတ်နိုင်လို့လား။ဒါကြောင့်စားတဲ့ခါမှလည်းစားတယ်စားတယ်စားတယ်လို့မှတ်ခိုင်းတာသူကကာယနဲ့သွားတာပေါ့နော်။စားတယ်စားတယ်ဆိုမှတ်ခိုင်းတာကာယနုပတ္တနာတတိပဋ္ဌာန်ဒါသံပစဉ္ညာနဲ့သွားတာ။အဲ့ဒါကဦးဇင်းတို့စိုင်းနေလေ။ရတာထင်ရှား။အိုးစိတ်သွားတာပဲ။အဲ့ဒါဆိုရင်ကာမနဲ့ပတ်သက်တဲ့အာယုန်မလို့ဒုက္ခဖြစ်တယ်လို့မှန်လား။အဲ့ဒါစဉ်းစားကြည့်ကိုင်တော်မှတ်တာကကာယအရာသာကိုမှတ်တာကဝေဒနာဘယ်မှာလုံးမှာလဲလို့သာမရှိဘူးဒီတိုင်းပဲဥစဉ်တော့သွားတာသွားတဲ့ခါမှာလာတဲ့ခါမှာလည်းဒီတိုင်းပဲမြင်မြင်ကြားမြင်နားမြင်စားမြင်ထိမြင်ပေါ့အဲ့ဒါရအောင်နဲ့ပတ်သက်တဲ့ဒုက္ခတွေမဟုတ်ဘူးလားဟုတ်တာပဲလေတွေ့တာမှုနဲ့ရှင်တော်တို့ပြောတာဒါလွယ်လွယ်ပြောတာဒီမဲ့သာမိတ္တဒုက္ခကာမအောင်နဲ့ဆက်တယ်လို့ပြောတာမလားဒီကရူပါယုံသတ္တယုံကန္နာရတ္တဖောထပ်ပါယုံအာယုံငါးပါးနဲ့ပတ်သက်ပြီးတော့ဘာဖြစ်လာလဲချမ်းသာတာဒုက္ခဖြစ်တာပြောတာဉာဏ်တတ်တာသူ့လိချီးကျူးလဲတော့ဉာဏ်တတ်တယ်အိုးအဲ့ဉာဏ်တတ်တာပဲလာတယ်အာယုံကလာတာទីလိုက်ခက်တာမဟုတ်ဘူးသူကទីလိုက်တာမဟုတ်ကြိုက်လိုက်တာအဲ့လားလည်းမဟုတ်ပါဘူးလေသူဖြစ်သွားတာပြန်တုတ်ပြန်ပြီးတယ်ဆိုကြတဲ့ကတဏှာឧបဒံကမ္မဘဝတုတ်ပြန်တာကမ္မဘဝကံပဲဘုရားတို့ပြန်ဆက်မလို့ကိုသိနေဖို့လိုတယ်။ဘာဖြစ်လို့တုတ်ပြန်တာလဲ။တဏှာဥပါဒံ။တဏှာဥပါဒံမရှိရင်တုတ်ပြန်မှုရှိဘူးမရှိဘူး။သိမှုပဲရှိတယ်။သိမှုဆိုတုတ်ပြန်တာမဟုတ်ဘူး။ဒါပေမဲ့တချို့ပြောမှာပေါ့နော်။အဲသိမှုကသင်္ခါရခန္ဓာမလို့ဒါတုတ်ပြန်တာမဟုတ်ဘူးလား။တုတ်ပြန်တာပြောရင်ကံမြောက်တယ်လို့ပြောရကြောင်းမှာဆိုတော့တုတ်ပြန်တာမဟုတ်ဘူး။သိတာ။ဒါဆိုရင်အာရုံနဲ့ပတ်သက်ပြီးဒုက္ခချမ်းသာလည်းပဲချမ်းသာတယ်လို့သိ။အဲ့ဒီရမှန်လို့မရဘူးလားရတာပေါ့စားလည်းမှန်လို့ရတယ်သွားလည်းမှန်လို့ရတယ်တွေ့လည်းမှန်လို့ရတယ်မြင်လည်းမှန်လို့ရတယ်ကြားလည်းမှန်လို့ရတယ်ဘာလို့လဲဝေဒနာဝေဒနာနဲ့လည်းမမှန်နိုင်ဘူးရတယ်ကိစ္စမရှိဘူးကာယဘက်ကိုသွားလို့ရတာပဲအတ္တမစဉ္ညာရတာပေါ့အစကမသိဘူးလေလျှောင်းထံရသွားနေမှန်မယ်ဆိုရင်ဣရိယာပေါ့လှုပ်ရှားမှုနဲ့မှန်မယ်ဆိုရင်တ္တမစဉ္ညာအဲ့ဒီလှုပ်ရှားမှုထဲမှာအာယုန်နဲ့ပတ်သက်ပြီးပေါ်လာတဲ့ဒုက္ခလို့သိတာကြတော့ဝေဒနာကံကြီးအဲ့ဆိုရင်ဒါစိတ်တော်မပါသေးဘူးเนาะဓမ္မမပါသေးဘူးအဲ့ဆိုတော့တွိုင်းလိုင်းနဲ့ကမ္မထာနှစ်ခုဖြစ်နေပြီကာယလည်းဟုတ်တယ်ဝေဒနာလည်းဟုတ်တယ်ဒါဆိုဒီတော့ဘာမှန်ပါလဲထင်တာမှန်ပေါ်တာပဲမှန်မြန်မာကလည်းရှာပြန်မလို့ဘူးလှုပ်ရှားတာကိုင်တာတော့ထင်ရှားကိုင်နေကိုင်နေလို့မှန်လို့ရတာပဲအော်ကိုင်တာနုညံ့တယ်နုညံ့တာလည်းခံစားမိအော်နုညံ့တာခံစားတယ်မှန်ပေါ်ဒါဒုက္ခပဲလေဒါဆိုကာယလည်းဟုတ်တယ်ဝိညာဉ်လည်းဟုတ်တယ်တပြင်းနဲ့လို့ဖြစ်နေတာအဲ့ဆိုတတိလောလာမလွတ်ဘူးလေအဲ့တော့အပ္ပမဒိနာတံပါရိဒါပဲယောဂီတွေကအဲ့လိုမဟုတ်ဘူးတခုအသေးဆုတ်ခိုင်းတာဘာလာလာဒါပဲဘာလာလာဒါပဲဆိုတာအမေရမှာတဲ့အတိုင်းနော်ဘာနဲ့မှမလဲနိုင်ဘူးဒါပဲဒါတခြားကြောင့်မဟုတ်မသိတာအခုစံကြည့်ကာယလည်းမှန်လို့ရတာပဲဝိညာဉ်လည်းမှန်လို့ရတာပဲဘယ်ချိန်မှာကာမမှန်မလဲဘယ်ချိန်မှာဝိညာဉ်မှန်မှာလဲသမ္မာကျမရှိဘူးထင်တာပုံမှန်အဲကြောင့်ပေါ်ရာရှုလို့ပြောတာဘာပေါ်လဲကိုယ့်ရဲ့စိတ်ထဲမှာတွိုင်းလိုင်းနဲ့အော်သွားတယ်သွားတယ်လို့ပေါ်ရင်သွားတယ်သွားတယ်လို့မှန်အဲ့ဒါကြတော့သမ္မာစဉ္ညာလေး
လှုပ်ရှားတာကိုအဲ့လိုမိုးပဲနဲ့လျောင်းထိုင်ရတော့ဆိုတော့ထင်ရှားတဲ့အရာပေါ်ကိုမှန်မှန်အဲ့ဒါကာယဖြစ်သွားတာအာဆိုပါစို့ဗျာရရညောင်းတယ်ထိုင်လိုက်မယ်ထိုင်တဲ့ချိန်မှာမှတ်လိုက်တယ်ဒါကြတော့ကာယထိုင်တဲ့တော့ဘာဖြစ်သွားလဲအိုးကောင်းတာညောင်းပြီသွားတာဒါကြောင့်ဝေဒနာထင်ရှားဝေဒနာမှန်လာလွတ်လာမလွတ်ဘူးတတိမလွတ်ဘူးဒါဥစ္စာတော့အဲ့လိုမဟုတ်ဘူးမကောင်းတဲ့ချိန်မှာသာတတိတားကတ်တာကောင်းတဲ့ချိန်ဆိုတတိကလွတ်ပြီးတော့ခံစားတာအဲ့ဆိုရင်ဝေဒနာပိစယတဏ္ဍာတဏ္ဍာပိစယဥပါဒနာဥပါဒမိစယဘောဘောဆိုတော့ထုတ်ပြောတာမျိုးပြန်လောက်တာမျိုးအိုးကောင်းလိုက်တာကောင်းလိုက်တာဆိုထုတ်ပြောခဏမဟုတ်ကောင်းလိုက်တာကိုသီးခိုင်းတာဘာဖြစ်လို့ထုတ်ပြောတာလဲအသည့်လို့သွားလို့ထုတ်ပြောတာစဉ်းစားကြည့်ပေါ့ယောဂီတယောက်ကအဲ့လိုပြောစရာလားတရားမှတ်နေတဲ့ယောဂီဆိုရင်ပြောစရာမလိုဘူးလေတရားမမှန်တဲ့တာမန်ပုဂ္ဂိုလ်ဆိုတော့ကောင်းရင်ကောင်းတယ်လို့ပြောမှာပေါ့ဒါကြောင့်မို့လောကနဲ့ဓမ္မကိုသွားမယောနဲ့လို့ပြောတာလောကထုံးစံတော့သိတဲ့တိုင်းပဲဗျာကောင်းတယ်ဆိုရင်ကောင်းတယ်လို့သူပြောမှာပေါ့အေးချွင်ချူတယ်လေခိုင်းခါတယ်လေဒါမှမပြောဘူးလို့ပြောမှာတော့ထုတ်ပြောတာကံခေါ်တယ်ကိုမပြောနဲ့ဒီဒါဆိုဘုရားကြာတော့ဘာဖြစ်လို့ထုတ်ပြောတာတော့အိုးသွားနှမ်းလိုက်တာသူတို့ကိလေသာကိန်းမှာထုတ်ပြောတာလေကံမမြောက်တော့ဘူးကိုယ်ကိလေသာမပြောနဲ့ထုတ်ပြောတာမဟုတ်ကံမြောက်တာမတူဘူးလေအော်ပိစတိကနာတာတည်တဲ့စောင်းတန်းကိုဘုရားချစ်ကြတာရောဒါနှုတ်နဲ့ပြောတာမဟုတ်လားဒါကာယနဲ့သွားတာလေဒါကံမမြောက်လားမဟုတ်ဘူးဒီစကားပြောတာနောက်မှပြောတာလေ35နှစ်ဘောဓိပင်ချင်းမှာကလေးကပုဒိအာအာတုခဏ်ဉာဏ်ရခဲ့ပြီသားလေကိရိတာကင်းစင်ပြီသားလေကိရိတာကင်းစင်ပြီသားပုဂ္ဂိုလ်တရားပြောတဲ့စကားကံမမြောက်တော့ဘူးဘာဖြစ်လို့လဲဥဒလာဥဒလံစင်ဟံမောဟကင်းသွားပြီအဝိဇ္ဇာကင်းသွားပြီဆိုရင်တင်္ခါရဆိုတာမဖြစ်တော့ပါဘူးတဲ့သင်္ခါရမဖြစ်တော့ကုသိုလ်လည်းမဖြစ်အကုသိုလ်လည်းမဖြစ်ဘူးလေဒါဆိုရင်အကုသိုလ်မဖြစ်တော့ဆိုတော့ယန္တာတွေကသူများကောက်ဆဲတာသူများရိုက်တာလို့ရှိတယ်စဉ်းစားမနေနဲ့ဝိရိယသုံးပါးမြဲတာသောတာပတ္တိမဲ့ရာဂရေကမြဲတာအရတမဲ့ကိုလာမပြောနဲ့ဒါကြောင့်မို့ယန္တာပုဂ္ဂိုလ်များအရိယပုဂ္ဂိုလ်များရိုက်မှဆဲမှကိုစိတ်ပူမနေနဲ့ဘာတော့မှလုံးမှာမဟုတ်ဘူးတချို့ကရစ်ပြီးတော့ပြောမှဆိုလို့သူတို့ကကုသိုလ်လည်းမရှိတော့အကုသိုလ်လည်းမရှိဘူးဆိုတော့ဒါဆိုသူများအတန့်ရောအကုသိုလ်မဖြစ်တော့ဘူးပေါ့ထင်မှာကြဖို့မှာပေါ့တခိုင်တရရိတ်သာတော်ကြာကြာဝင်လိုက်တယ်လေပြီးတော့အဲ့ဒီရိတ်သာလည်းပဲသူကအရိယဖြစ်ကြောင်းပြောလိုက်တာကိုတူတူဆန်းဆန်းနော်အာတခါကြီးကသောတာပန်ဖြစ်ပြီတိသေစုမှာတော့သောတာပန်ဖြစ်ပြီပေါ့အာသူကတော့ဟန်ကြတာပေါ့သူကြဖို့ပြီးသားလေသောတာပန်ဟာအဘယ်ကပိတ်တယ်ပေါ့အဲ့ဒါနဲ့လေအိမ်ုံပြန်လာတာသောတာပန်ဖြစ်ပြီတော်နေဆိုတော့ဒီနေ့တည်းပဲဗျတိပင်ရှိတော့တေရွေကကြွေးတာပေါ့အိမ်ထဲမှာလေတေရွေအများကြီးအသားနေတော့ဆူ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 တော့မရှုံတော့ဒေါက်တာသူသားနေတော့သူအိမ်ပေါ်နေတော့ဟေးသားသားသားမရှုံနဲ့မရှုံနဲ့မရှုံနဲ့အဘာဖြစ်လို့လဲဘေးအဲ့ဒါမှအကောင်ကြီးရှိတယ်အဲ့စကားတော့ဟောအကောင်ရှိတယ်ဆိုဟုတ်တာပဲတနာတယ်ပေါ့သူမရှောင်းချင်းတယ်ပေါ့ဒါဆိုဘာလို့မှငါရှုံမယ်ငါရှုံမယ်ငါရှို့တာလေသူများတည်လဲပဲငါအပင်မချတော့ဘူးအပြည့်ဘာဖြစ်လို့သောတာပန်ဖြစ်ဟုတ်တယ်ဗျအကောင်ကြီးတတ်မာလာလားသူရှို့မယ်တဲ့သူရှို့လို့တည်ရင်သူအပင်မချဘူးဆိုပဲသူများရှို့လို့တည်ရင်အပင်ကျမယ်ဆိုပဲဘယ်သူပြောလဲလည်းမသိဘူးဗမာနိုင်ငံမှာတော်တော်ဆောင်းနေပြန်မကြွညာတခုတွေ့လိုက်မလားဖေယပိစိကဗုဒ္ဓယန္တာဖြစ်တင်တန်းဗမာရေလိန်စားလို့တည်ကောင်းတာနော်အခုဒီဝေဒနာရှုလို့များတာတော့ဘုမမရှိဘူး။ဒါကြောင့်တရားနဲ့လွတ်တဲ့ခြင်းဆိုတာမရှိဘူး။ဒါပေမဲ့ကိုယ်ကသာတရားနဲ့လွတ်နေတာဆိုလိုတာသတိလွတ်နေတာ။အဲကြောင့်ဘုရားအပမဒိနာတံပါရိတာသတိကိုကတ်တာကတ်တဲ့ခါမှာထင်ရှားတာကတ်။မထင်ရတာတော့မကတ်နဲ့။မြင်တာပဲပြောလေမမြင်တာကြည့်ပြီးတော့ဘာမှလဲဘာမှလဲလုံးနေဘူးဆိုရင်စိတ်ကလွတ်သွားမှာပေါ့။မြင်တာပဲပြော။ဆိုလိုတာမြင်တာပဲသိ၊ကြားတာပဲသိ၊အနံ့ရတာပဲသိ၊စားတာပဲသိ။ပြန်ထိတာပဲတည်အဲ့လိုတည်တဲ့ခါမှာလည်းပဲမထင်ရှားတာကိုတည်စရာမလိုဘူးထင်ရှားတာကိုတည်ဒါကြောင့်ကုသိုလ်လေးမှမပေါ်ရရှုပေါ်ရရှုအဲ့ဘက်ကတည်ပေါ်တာကိုသိရှင်းမအကုန်ပေါ်နေမဟုတ်ဘူးအကုန်မပေါ်ထင်ထင်ရှားရှားပေါ်တာတခုပဲရှိလိမ့်မယ်ဥပမာဆိုပါစို့တချို့ယောဂီတွေပြောတယ်မလားဝင်တာလည်းတည်နေပါတယ်ဖေဟာပေါ်တာလည်းတည်နေပါတယ်ဖေဟာစိတ်ကလွင်တာလည်းသိနေပါတယ်ဗျာအတိုင်းမျိုးသူကသုံးခုသိတာမျိုးပေါ့နော်ဒါသုံးခုလောက်ပဲသိတယ်တချို့ကလေးငါးခုသိတာမျိုးသူအကုန်သိနေပါတယ်တဲ့
မဟုတ်ဘူးအကုန်သိတာမဟုတ်ဘူးတခုပဲသိရတယ်စိတ်ကအာရုံတစ်ခုယူနေတာမရှိဘူးဒါပေမဲ့အဲ့ဒီမှာဘယ်ဟာထင်ရှားဆုံးလဲပြန်ပြီးစစ်ကြည့်လားဝင်ထွက်ကထင်ရှားတာလားအသံကထင်ရှားတာလားတွေးတာထင်ရှားတာလားထင်ရှားတာပဲမှန်ခက်တာသူကအကုန်လုံးသိနေတယ်အိုးတော်လိုက်တာတချို့ဆိုရင်လေခြေတော့ကျင်နာလည်းသိပါတယ်ကျင်နေတဲ့နေရာလည်းသိတယ်အော်စုံပဲပြောဘယ်ဟာထင်ရှားဆုံးလဲထင်ရှားတာတစ်ခုပဲအအောင်စားလိုက်ထင်ရှားတာတစ်ခုအအောင်စားလိုက်ကျန်တဲ့အာယုံကဝါသွားတာပဲရှုပ်ရှင်ဇာတ်ကားတွေမှာကင်မာနဲ့ဇွန်ဆွေတို့ရိုက်တာတွေ့ခုမှာပေါ့နှစ်ယောက်တူတူရတဲ့ခါမှာနှစ်ယောက်စလုံးရရင်တော့နှစ်ယောက်စလုံးထင်ရှားတယ်ဒါပေမဲ့အရှိနောက်နဲ့နှစ်ယောက်ရှိတယ်ဆိုပါစို့အရှိကလူကိုပြချင်ရင်အရှိကိုဆွဲလိုက်တော့နောက်ကဝါသွားတာပဲလေနောက်ကလူပြချင်ရင်ရှိကလူကဝါသွားတာပဲလေနီးတာဝေးတာနဲ့မဆိုင်ဘူးအာရုံစိုက်တာမစိုက်တာနဲ့ဆိုင်တယ်ဒါပါလေထင်ရှားတာပြောတာဒါကြောင့်ထင်ရှားတာဦးဇင်းတို့ကြည့်တာပဲလေဝါသွားတာမကြည့်တော့ဘူးအော်သူဘာပြောလဲမသိဘူးအဲလိုကြတော့လိုက်ကြည့်တယ်တရားကြတော့မကြည့်မရဘူးဘလာဝါသွားရင်ကြည့်ပါနဲ့ထင်ရှားတာပဲကြည့်ဒါကြောင့်ပေါ်ရရှုအခုဦးဇင်းတို့ဝိညာဉ်နုပဒနာတတိပဒံရှုတဲ့အခါမှာဟုတ်ကြည့်သူပြောတယ်ကာမအောင်နဲ့ဆက်တယ်ဟုတ်တာပေါ့ဒုက္ခဒုက္ခဖြစ်တာကာမအောင်နဲ့ဆက်တာလည်းရှိတယ်လေမြင်တာကြားတာရှိတယ်မလားတချို့မြင်စိတ်ချမ်းသာလိုက်တာမြင်ရလို့လေကြားရလေတဲ့အိုးကွန်ပျူတာစိတ်ချမ်းသာတယ်အဲ့ဒီမှာဦးဇင်းတို့ကစိတ်ချမ်းသာတယ်ဆိုမျှော်ပြီးနေလိုက်တာမမျှော်နဲ့နေလိုက်အိုးစိတ်ချမ်းသာမှုဖြစ်တယ်ဆိုစိတ်ချမ်းသာမှုဖြစ်တယ်လို့သိလိုက်မြင်တဲ့အခါမှာဖြစ်ရင်မြင်တဲ့အခါမှာဖြစ်တယ်လို့သိလိုက်ကြားတဲ့အခါမှာဖြစ်ရင်ကြားတဲ့အခါမှာဖြစ်တယ်လို့သိလိုက်အဲ့လိုမမှန်းနိုင်တာမို့လို့ဆိုမြင်မြင်နဲ့ကြားရင်ကြားတယ်လို့မှန်ခိုင်းတာခံစားတာမထင်ရှားဘူးမြင်မြင်တယ်ဆိုမြင်တာနဲ့တတ်မှတ်မြင်တာနဲ့တတ်မှတ်ဆိုတော့ခံစားမှုလုံးဝမပေါ်တော့ဘူးလေဣတိတိတမတ္တသုတေသုတမတ္တမုတေမုတမတ္တဝဉ္ဇဉ်တိဝဉ္ဇဉ်တမတ္တအဲ့မှာဆိုရင်ကာယဝေဒနာစိတ်ဓာတ်ဓမ္မတို့ကိုပြောမနေတော့ဘူးပေါ်တာသာရှုချလိုက်အဲ့ဆိုဝေဒနာပေါ်ချင်းလို့မြင်အောင်မြင်နေမြင်တာနဲ့သိမြင်တာနဲ့သိဂျာတာနဲ့သိမြင်ဘယ်လိုလုပ်တော့ခံစားမှုပေါ်မှာလဲမရှိတာမဟုတ်ရှိတယ်နော်ပျော်ပြေးတာဥပ္ပခဝေဒနာအချိန်တန်းရှိတယ်ဒါမှမဟုတ်ဥပ္ပခဝေဒနာမပေါ်တဲ့တော့ဥပ္ပခဥစဉ်သိစရာမလိုတော့ဘူးမလို့ဆိုဥစဉ်လုံးဝမသိရဘူးလားဆိုပျော်ပြေးတာနိုင်လို့ရှိညာကောင်းတော့ရှုညာမကောင်းတော့အဲ့ဒါသွားမကန်နဲ့ကာယမြန်ကန်အခုနောက်တစ်ခုလာမယ်ဒီအာရုံနဲ့ဆက်တာဒုက္ခပဲရှိတာမဟုတ်ဘူးဒုက္ခလည်းရှိတာပေါ့ကြည့်ရမယ်တွေ့တာမှုနဲ့ရှင်တဲ့ဆင်းရဲကိုခံစားရင်တွေ့တာမှုနဲ့ရှင်တဲ့ဆင်းရဲကိုခံစားလို့သိတယ်ဒါဆိုအာရုံနဲ့ပတ်သက်တဲ့ဆင်းရဲတာပြောတာမြင်လဲဆင်းရဲရှိတယ်ကြည့်လိုက်ပြန်သိစံရဲရဲ့ဘလို့မှခံစားလို့မရဘူးတချို့ဆင်းရှိတယ်သွေးသံရေရေကြီးရတဲ့ပုံကိုလည်းရှိတယ်အဲ့ဒါမြင်ရမှာစိတ်ချမ်းသာတဲ့ပုံကိုရှိတယ်အဲ့ဒါမြင်စိတ်ဆင်းရဲတဲ့ပုံကိုရှိတယ်ဒါအမြင်နဲ့ပတ်သက်တာအကြမ်းလိုက်ဒီတိုင်းပဲကိုကြားခြင်းနဲ့အတန်းဆိုရင်စိတ်ချမ်းသာတယ်ကိုမကြားခြင်းနဲ့အတန်းဆိုရင်စိတ်ဆင်းရဲတယ်တွေ့တာမလားချမ်းသာမှုဆင်းရဲမှုနှစ်ခုစလုံးဖြစ်တာပဲအနားလိုက်ဒီတိုင်းပဲအိုးကိုကြားတဲ့အနားမှာမွေးတာနဲ့မဆိုင်ဘူးနော်ဘလောက်ပဲမွေးမွေးကိုမကြားရင်ပေါ်တာထွက်တာပဲမခံစားနိုင်ဘူးတချို့ရှိတယ်လေပန်းတော်မှာပန်းရည်နဲ့မတူဘူးကိုမကျင့်တဲ့အနမ်းများရရင်ဘလို့ဘလို့လုပ်ပြီးတော့ဒေါသထွက်လာမှမသိဘူး။ဒါဒုက္ခဖြစ်တာပဲ။ဒုက္ခဖြစ်တော့ဒေါသထွက်တာပေါ့။ဒီတိုင်းပဲပါဇက်ကစားမယ်ပေါ့။စားတဲ့အစားတောက်တန်းကိုကိုကြိုက်တာမဟုတ်ဘူး။ဟင်ကောင်းတာမကောင်းတာလည်းမဆန်ဘူးနော်။တချို့ကကောင်းရင်ဒုက္ခဖြစ်တယ်လို့ထင်တာမဟုတ်ဘူး။ကြိုက်မှဒုက္ခဖြစ်မှာပေါ့။ဆိုပါစို့တော်တော်များများအမေသာမစားကြဘူး။အမေသာမစားတဲ့ပုံကိုအမေသာတော့ကြွအမေသာမကောင်းလို့လားဗျာ။ကောင်းတာပဲလေဒါပေမဲ့ तू မမစားတာမြင်တာနဲ့ကြားတာနဲ့ကိုယုံတယ်တဲ့တချို့ကနင်တို့ကလေးဆိုအင်းအဲ့ဒါပဲအာယုံမယူတော့မှဖြစ်တယ် तू ကဒုက္ခဖြစ်တာနာမမဟုတ်ဘူးမကြိုက်လည်းဒုက္ခဖြစ်တာပဲဒါဆိုစစ်လို့လမ်းလျှောက်တဲ့ကမှာစူစူတာတော့ကြောက်ခဲနဲ့တိုက်မိတာတော့မဖြစ်လေအောင်နဲ့ပတ်သက်ပြီးတော့ဒုက္ခဖြစ်တာပဲလေဒါဆိုရင်အောင်နဲ့ပတ်သက်တဲ့ဒုက္ခလို့သိပေါ့ဒုက္ခပဲရှိတာမဟုတ်ဒုက္ခလည်းရှိတယ်နော်အခုဖြစ်သွားပြီဒါဆိုသူတို့လိုလည်းပြောကြတာဒုက္ခဒုက္ခဥပ္ပခါပဲပြောကြတယ်အဲ့ဒီဒုက္ခဒုက္ခဥပ္ပခါဘယ်ကလာတာလဲဘာကြောင့်ဖြစ်တာဆိုတော့ဟာမှတွေ့ဘူးအခုဒီအာယုံကြောင့်ဖြစ်တယ်ဆိုသိမလားဒုက္ခလည်းအာယုံကြောင့်ဖြစ်တာပဲဒုက္ခလည်းအာယုံကြောင့်ဖြစ်တာပဲဒါတင်မကဘူးဥပ္ပခါခံကြည့်အာယုံနဲ့ပတ်သက်တဲ့ဥပ္ပခါမျိုးဟုတ်တာဟော
ဦးဇင်းတော်ကမြင်နိုင်ကြတာမဟုတ်ဘူးမြင်နိုင်မကြိုက်တာမဟုတ်ဘူးကြိုက်ရင်မကြိုက်ရင်ကြားထဲမှာအမြင်တွေရှိနေတာပဲနေတဲ့သွားနေတဲ့လမ်းမှာမြင်နေရအာရုံရှိတယ်ကြိုက်လည်းမကြိုက်ဘူးမကြိုက်တာလည်းမဟုတ်ဘူးကြိုက်တာလည်းမဟုတ်ဘူးပုံမှန်မြင်နေရမလို့မြင်နေတာလေအိမ်မှာရှိတဲ့လူကြီးနေတဲ့တွင်နေဘာထူလို့လဲဘာထူဘူးခင်းနေတဲ့ဒီနေ့မှာနေတဲ့စားနေဘာထူလဲဘာထူဘူးဒါအာရုံနဲ့ပတ်သက်တဲ့မထူချောင်းမှုပေါ့မထူချောင်းမှုသာပြောတာပါလေဟုတ်ပဲခါပဲဒါမှမဟုတ်သတိထားမိလားသတိမထားမိဘူးကြိုက်တာလည်းမဟုတ်ဘူးမကြိုက်တာလည်းမဟုတ်ဘူးပါလေဟုတ်ပဲလားကြိုက်ရင်ဒုက္ခမကြိုက်ရင်ဒုက္ခကြိုက်မှုမကြိုက်မှုကြားထဲမှာပုံမှန်ရှိရင်ဟုတ်ပဲခါဒါမှမဟုတ်မှတ်မိလားမမှတ်ဘူးဒုက္ခလောက်ပဲဝေဒနာထင်တာဟုတ်ဒုက္ခဆိုရင်ကြိုက်သွားတယ်ဥပ္ပခါဆိုရင်မသိပဲနေတယ်ကြိုက်ရင်လောဘလာမာလေးမသိပဲနေရင်မောဟလာမာလေးဒါကြောင့်မြင်မြင်တယ်လို့မှတ်ခိုင်းတာအဲ့ဒါပဲဥပ္ပခါတန်ပေါ်တာပေါ့မြင်တဲ့အခါမှာကြိုက်ရင်မကြိုက်ရင်မပါဘူးလေအဲ့ဒါဘာထင်ရှားလဲဥပ္ပခါထင်ရှားတယ်ဒါမဲ့ဥပ္ပခါမှန်လဲကိစ္စမရှိဘူးမြင်တယ်မြင်တယ်မှတ်လဲရတာပါပဲနေတယ်ဒေတာမှတ်တာပေါ့ဒါမဲ့ဥစ္စာတော့နောက်ထပ်ကြော်ပြီးတော့တဆင့်နေနေပေါ့နော်တနာကြည့်ပြီးတော့ညအားကောင်းတဲ့ပုဂ္ဂိုလ်တော့မှတ်လို့လွယ်တာပေါ့ဩငါမှလေဥပ္ပခာစိတ်တွေဖြစ်နေတာဥပ္ပခာဖြစ်နေတာဟုတ်အဲဆိုရင်ကြိုက်တယ်လည်းမဟုတ်ဘူးမကြိုက်တယ်လည်းမဟုတ်ဘူးအောင်နဲ့ပတ်သက်တဲ့ဥပ္ပခာကိုရှုအဲဆိုအောင်နဲ့ပတ်သက်တာသုံးဖို့ပေါ့ဒုက္ခဒုက္ခဥပ္ပခာမနေ့ကသင်္ဍာန်ကယောယောဒုက္ခမနေ့ကသင်္ဍာန်ပြန်ကြည့်ယောယောဒုက္ခလည်းလုံသွားပြီအမကြီးယောဒုက္ခယောယောဒုက္ခယောယောဥပ္ပခာအဲ့ဒီဒုက္ခဒုက္ခဥပ္ပခာဘာကိုမှီပြီးဖြစ်တာလဲဆိုတာကိုနောက်တစ်ဆင့်ထားလိုက်ရတယ်နောက်တစ်ဆင့်ထားလိုက်တဲ့အခါမှာလာပြီးအဲ့ဒီဒုက္ခအဲ့ဒီဒုက္ခအဲ့ဒီဥပ္ပခာဆိုတာဟာတဲ့ရူပါယုံတတ္တာယုံခန္ဓာရတ္တံဖောဋ္ဌာပါယုံမှီပြီးဖြစ်တာပါဒါဆိုအဲ့ဒါကိုဒီအဲ့အာယုံမကြိုက်တော့ဘူးဒါဆိုရင်ဒုက္ခဒုက္ခဥပ္ပခာဆိုတာရူပါယုံတတ္တံခန္ဓာယုံရတ္တံနဲ့ရတ္တံဖောဋ္ဌာပါယုံနဲ့ပဲဆိုင်တာတော့မဟုတ်ဘူးကြည်လားအမေနေရာမိသားတရားနဲ့ပတ်သက်ပြီးဒုက္ခဖြစ်တာလည်းရှိတယ်တွေ့တာမှုနဲ့မရှင်တော့ချမ်းသာကိုခံစားရင်တွေ့တာမှုနဲ့မရှင်တော့ချမ်းသာကိုခံစားရလို့ဒီအဓိပ္ပာယ်ကတော့တရားနဲ့ပတ်သက်တာတရားထိုင်လို့ကောင်းတယ်တရားမှတ်လို့ကောင်းတယ်တရားထိုင်တာတရားမှတ်တာခဏထိုင်အောင်တစ်ခါကျတရားနာတာလေအိုးကောင်းလိုက်တာစိတ်ကချမ်းသာသွားတာပဲနှောင့်အေးသွားတာပဲဒါတရားအာယုံတော့ဟုတ်ပြီမျက်စိလေးမှေးပြီးတော့လေတရားမှတ်တယ်โอ้ထိုင်လို့ကောင်းလိုက်တာမရဘူးကောင်းရင်ကောင်းတယ်လို့သိနော်ကောင်းတော့ခံစားခိုင်းတာမဟုတ်ဘူးဘာဖြစ်လို့လဲတဏှာကင်းကျင်တယ်မလားအဲကြောင့်တရားကိုဆွဲတာလည်းပဲအပြစ်ပဲမှန်တာပေါ့လူလူလောကမှာတရားဆွဲတယ်တရားဆွဲတယ်ဆိုအပြစ်ရှိလို့ပေါ့တရားလည်းဆွဲခွင့်မရှိဘူးတရားသိရတာအဲကြောင့်မြေတန်းပြောတဲ့ဓမ္မပါတယ်ဓမ္မရာဂဓမ္မနန္ဒီဆိုတာဒီအဲဦးဇင်းတို့မြန်မာပြောနေကြဓမ္မရာဂဓမ္မနန္ဒီတရားကိုကြိုက်တာတရားထိုင်ရတာကိုသဘောကျတာအပြစ်တော့မဟုတ်ဘူးနော်အပြစ်တော့မဟုတ်ဘူးတရားထိုင်တာသဘောကျအပြစ်လားဖျားလို့မေးမှာပေါ့နော်အပြစ်တော့မဟုတ်ဘူးဒါပေမဲ့အပြစ်လည်းမရှိဘူးဆိုလိုတာမဲ့ဖို့မရဘူးလို့ပြောတာမဲ့ဖို့မရနိုင်ဘူးလို့ပြောတာနော်ခဏကတလွဲ့တော့မတွေးနဲ့မလို့တရားထိုင်တာအပြစ်လို့ပုံစံမျိုးမြင်အောင်မဟုတ်ဘူးမဟုတ်ဘူးမြင်ကြားနံစာတိနဲ့ပတ်သက်ကြိုက်တာတော့မှအပြစ်မပြောတဲ့ကိစ္စတရားထိုင်တဲ့အခါမှာကြိုက်တာအပြစ်ပြောစရာမရှိပါဘူးဒါဆိုဘာဖြစ်လို့ဦးဇင်းတို့အပြစ်ထက်ပြောတာလဲအိုးကိုကလွတ်ချင်တယ်မလားလွတ်ချင်ရင်ဘယ်မှမတွေ့နဲ့လေရှင်းရှင်းလေးပဲဒီဘက်ကမအိုချင်ဘူးမနာချင်ဘူးမသိချင်ဘူးအိုနာသည်ဒုက္ခပေးဆိုတွတ်တာမှုနဲ့သွားတာမတွေ့ဘူးဆိုရင်အိုနာသည်မရှိဘူးအဲ့ကြောင့်ဘယ်မှမတွေ့နဲ့လို့ပြောတာမအိုချင်ဘူးဆိုရင်ပြောတာပါမနာချင်ဘူးဆိုရင်ပြောတာပါမသိချင်ဘူးဆိုရင်ပြောတာပါအဲ့အိုချင်လဲအိုနာချင်လဲနာသိချင်လဲသိအဲ့ဆိုရင်ရဆွဲရှင်များရေကို့မှာတွေ့တဲ့တရားလေးကိုသဘောကျတာအပြစ်လားလို့ပြောမှာပေါ့သဘောကျတာအပြစ်မဟုတ်သဘောကျမှန်းမသိတာအပြစ်ဖြစ်သွားတာသူကပြောတာသိရမယ်လို့ပြောတာလေသိနေရောအဲ့သဘောကျတာပျောက်သွားလို့မပျောက်ဘူးလေသိသိုံနဲ့တော့ပျောက်မသွားဘူးဒါမဲ့ညေကနေညေကနေတော့ဖြစ်နေတာပေါ့တရားရတာလည်းပဲ
ကျောက်ဆရာကောင်းလောင်းအောင်ကိုဆွေးနွေးတတ်တာမျိုးအဲကြောင့်နိုင်ငံသားပြောတာပေါ့ meditation is like opium တရားထိုင်တာမူရစေဝါလိုပဲပမာတွေခါမှပြောဘူးပမာတွေကတရားထိုင်ကုသိုလ်လိုခြင်းလို့မေးကြည့်ဘာကုသိုလ်လိုခြင်းဟာလဲလို့ကုသိုလ်ဆိုတဲ့စကားတွေ့ရင်တော့ဒါနသာလို့တော့မတူဘူးဒါနလည်းကုသိုလ်ပဲလေသီလလည်းကုသိုလ်ပဲလေဒါမှမတူတာဒါနကုသိုလ်ကမရှောင်ဘူးပြေးလိုက်တာပဲဒါကြောင့်ခိုးပြီးပေးတာခိုးတာအကုသိုလ်ပေးတာကုသိုလ်ကံကြီးအဲ့လိုလုပ်လို့ရတယ်သီလအဲ့လိုလုပ်မရဘူးကာယကဝစီကံကိုထိမ့်ကိုထိုင်ရတယ်မထိမ့်မဲ့နေလို့မရဘူးမထိမ့်အကုသိုလ်ပဲဒုစရိုက်ပဲထိမ့်ရင်ဒုစရိုက်ကွာချတာအဲတရားကြတော့အဲ့လိုမရပြန်တော့ဘူးကိုနှုတ်စိတ်သုံးခုစလုံးထိုင်ရတယ်အဲ့ကြဘလို့ကုသိုလ်လိုချင်တာလဲဥစဉ်တော်တရားထိုင်ရင်ကုသိုလ်လိုချင်လို့ဆိုစကားကိုဘရောမှမလျှော့ဘူးကုသိုလ်လိုချင်တာဟင်ကုသိုလ်ကဓမ္မလေးလိုချင်တာဘာကလေးကုသိုလ်ရရင်ချိန်တတ်တယ်လေကုသိုလ်ကဓမ္မချိန်တတ်တာနန္ဒီဟင်မရဘူးအဲ့ဒါအပြစ်ပဲဘာလာလဲလောဘလာတယ်အဲ့ဒါကြောင့်သူကပြောတာဟာမထီးဘူးလေသူတရားတော်မရှိတော့ပါဘူးဟုတ်တယ်လေအခုတကယ်လို့တရားရှိတယ်ဆိုမှဒါ3တက်တော့ဘူးဟုတ်တယ်လေဘာလာထောက်နေမသိပါဘူးကြွကြွပြောမှာဘူးတရားနဲ့ထီးဆိုဝေးပါမသိပါဘူးဟုတ်ပြီဓမ္မရာဂဓမ္မနန္ဒီတရားကြံ့ရောပါပြစ်တော့မေးစရာပေါ့နော်တရားကြိုက်လဲပဲလောဘပဲမတရားတိုင်းမှာလောဘမဟုတ်ဘူးတရားထကြိုက်လဲလောဘပဲနော်ပါပြစ်လို့ဝေဒနာပစ်เสียတဏှာလေကိုသူအာကိုသူနဲ့မဆိုင်ဘူးအဝိဇ္ဇာရှိမရှိနဲ့ဆိုင်တယ်ဆိုလိုတာတိမတိနဲ့ဆိုင်တယ်တိရင်ကိုသူအကုသူရပ်သွားတာရှင်မြတ်ကြီးကိုသူလိုချင်တယ်အဲ့ဆိုမတိနဲ့မတိလဲကိုသူဟာဖြစ်တာပဲသမဏသာသာကိုညာနာဝိပယုစွာကြားခဲ့ပို့ပါတယ်မတိလဲကုသိုလ်ဖြစ်တယ်ဒါကြောင့်ကိုကျွေးချင်မွေးချင်စေပေါက်တယ်ရောစားပေးလိုက်တာပဲကုသိုလ်ဖြစ်ရင်မဖြစ်သူမသိဘူးအကျိုးရှိမရှိမသိဘူးသူ့ကိုစားစေချင်တာပဲကိုသိတယ်ဒါမှကုသိုလ်မဖြစ်ဘူးလားဖြစ်တာဘို့ကုသိုလ်ဖြစ်ဖို့အတွက်သိစရာမလိုဘူးလေဒါမဲ့ကုသိုလ်အကုသိုလ်ကုန်ဖို့အတွက်ဆိုတော့သိဖို့လိုတယ်ဒါကြောင့်အဝိဇ္ဇာတွေဘာအတေတဝိရာကနိရောဓသင်္ခါရနိရောဓတို့ပြောတာကိုအဝိဇ္ဇာလုံးဝကင်းမှဆိုလိုတာကအထင်တန်းသိနေမှကိုယ်တော်ကိုယ်တော်ကုံတယ်လို့ပြောတာဘုရားအချိန်နဲ့မသိဘူးလေအချိန်ပိုင်းလေးသိတာအဲအချိန်ပိုင်းသိရင်တော့အချိန်ပိုင်းလုပ်ဖို့တွေ့တော့ရနိုင်တာပေါ့နော်ဒါပေမဲ့ gap ကတအားကြီးသွားရင်ပို့ပြီးတော့ချိုးစားတာမဟုတ်လည်းလုံးဟုတ်လည်းလုံးပဲတူတူဗျာဆိုင်ထဲမှာတစ်ခါအပြက်ပြက်မုံလေးထိုင်နေတာပဲလေမုံလေးမှတ်နေတာပဲလေဥပမာပြောတာပါခဏကြပြောအသက်မရှူဘဲနဲ့နေရမလို့ပြောတာမဟုတ်ဘူးအသက်ရှူလို့ရပါတယ်ဒါပေမဲ့မတီးပဲတော့မနေလိုက်ပါနဲ့အခုထိတရားကိုမှိုင်းနေအခုခင်မှာပေါ့နော်တရားမှိုင်းနေသဘောကျတယ်လို့အများကြီးတရားသဘောကျတာသိရတာသဘောကျတာမဟုတ်ဘူးယုံနဲ့နံကိုသာတွေ့ကြည့်ဖြစ်ဖြစ်ကိုသာတွေ့ကြည့်သူ့မှာသဘောကျခြင်းကိုမရှိဘူးဉာဏ်စင်ဆက်ပါတတ်မှာလေနေပြည်တော်ညံဆိုတာရှိတယ်ဓာတ်တွင်းရတာကိုညင်းငွေတာကြိုက်ဘူးသူ့မှာအချိန်မရှိဘူးကြိုက်နေတယ်ဆိုကြတဲ့ကတရားမဟုတ်ဘူးဟုတ်ပြီနော်ဒါကြောင့်သူပြောတယ်မင်းတရားနဲ့ပတ်သက်တဲ့ဒုက္ခဘာဖြစ်လဲပေါ်လာတဲ့ကမှအိုးအေးလိုက်တာကောင်းလိုက်တာဒုက္ခဖြစ်တာပဲလေအဲ့ဒီအေးတာကောင်းတာဘယ်လာတာလဲတရားမလိုလာတာပေါ့ကောင်းတာလုပ်နေလို့လာတာပေါ့ဟုတ်တယ်မလားတချို့စံဖရာမရှိဘူးပဲမနေနိုင်ဘူးတချို့စံပရိမစိပဲမနေနိုင်ဘူးရတဲ့ကိစ္စမရှိဘူးပရိစိတာဖရာနေမို့တချို့ပြောရင်ပြောလိမ့်မယ်ကိစ္စမရှိပါဘူးဗျာအရဟံကုန်းတော့ပွားပြီးတော့အောင်ဆိုင်ပြီးတော့အရန်ပွားနေတယ်ရတာပဲတချို့တော့ပြောမှာပေါ့အဲ့ပရိလုံးကိုသွားအောင်ဆိုင်အေးပရိလုံးတော့ပွားအောင်ဆိုင်နေလေဒါပေမဲ့ပရိကကိုယ်စိတ်ကိုထိမ့်ပြတာလေစိတ်ကလွင့်သွားမှဆိုတော့ပရိကိုကန်လိုက်တာဒါမဲ့အာယုံကတော့ဘာအောင်ပြုမှာလဲဖရာအာယုံပြုအရဟံဒီတန်ရန်သူကင်းစင်တော်မူသောမြတ်စွာဘုရားရှင်မရဲ့ဗရိမကံမနဲ့လဲပွားလို့မရအောင်လာရတာပေါ့ကိုစိတ်ကိုနိုင်လေလူရဲ့စိတ်ကမနိုင်တာမို့လို့နောက်ထပ်အကုတစ်ခုယူပါရတယ်ရှိတယ်မလားပြည့်ရတယ်မှာ happy ဗ
ဘာဆိုတာ I do ရတာပဲလေ I can do it ရတာပဲလေမှားလို့လားမမှားဘူး I can do it ငါလုပ်နိုင်တယ်ငါလုပ်ချင်မှလုပ်မှာပေါ့ဟုတ်တယ်လေအိဗယ်ကအဲ့လိုအခုလေးတင်းနေပဲစိတ်ကလွင့်နိုင်တယ်ဒါပေမဲ့မလွင့်အောင်မလုပ်မှလည်းထိန်းရတာပေါ့အခုတကူကကိုယ်ကပေးထားရင်နည်းနည်းတော့စိတ်ကငြိမ်တာပေါ့မှန်တယ်လေဘေးကပြောပြလို့ရှိရင်ဘာဖြစ်ဖြစ်ပြောအေးကောင်အေးကောင်အေးကောင်ပြောနေအေးပါအေးပါအဲ့လိုပဲပေါ့ဗျာတញ្ញမို့လေပြောပြလို့ကစည်းစုတင်မှုကောင်းတယ်သတိလာရဲ့မိမပြောတာပြောင်းမယ်ရှင်ကျွန်မမကျင်းတဲ့ရဲ့လို့ရတယ်အဲ့ဘုရားတရားတန်ခါရဲ့နောက်တော့စော်ကားစရမလို့ပြောအဲ့လိုပုံမြင်များရှာဟုတ်တယ်လေမကောင်းတဲ့စိတ်ပေါ်တာနဲ့တံပီးတားပေးမဲ့ပုဂ္ဂိုလ်ရှာဒါပေမဲ့ဘောတည်တဲ့တိုင်းပဲဗျာဝမ်းမြောက်နေရတာခြားတာကြခြားတာကြကိုယ်ကခြားလုံးပြီးတော့အောက်ကျကြသွားမှလေဟုတ်ပြီနော်အခုတရားနဲ့ပတ်သက်ပြီးတော့ဒုက္ခပေါ်ရင်တရားနဲ့ပတ်သက်တဲ့ဒုက္ခကိုဒုက္ခမှသိပေဒါဆိုရင်ဒုက္ခဆိုစကားလုံးတစ်ခုနဲ့မနှုံတော့ဘူးဒီဒုက္ခပဲလာတာလေအာယုံကြောင့်ဖြစ်တာလားသို့မဟုတ်တရားကြောင့်ဖြစ်တာလားအာယုံတရားရောအာယုံမဟုတ်လားတူးကြရစ်မှာပေါ့နော်မတူဘူးကာမအာယုံကလောဘနဲ့သွားတာတရားအာယုံကလောဘကင်းပြီးသွားတာလောဘကင်းပြီးသွားရင်လည်းလောဘဖြစ်လာတာဘာဖြစ်လို့ကောင်းလို့လေရောက်ဟောထိုင်တာကောင်းလိုက်တာအိုးတနေ့ထိုင်တာစိတ်လုံးဝမလွင်မလဲလေကောင်းလိုက်တာသိခိုင်းတာသူကောင်းခိုင်းတာမဟုတ်ဘူးကောင်းတယ်လို့ခံစားခိုင်းတာမဟုတ်ဘူးအဲ့မဲ့ကြည့်သူပြောတာရှင်းရှင်းလေးပဲဒီဒီဒီဘာမှစင်ကြင်မပိနဲ့ဒီပဲရှင်မြတ်ရဲ့ဗတ္တိတရားမှာတော့နာမပေါ့ပျောက်သွားတယ်ဒီဒီပျောက်တယ်မပျောက်ဘဲတော့မနေဘူးနောက်ဆုံးရှင်မြတ်နောက်ထပ်ပြန်မပေါ်ရင်ဘယ်လိုလုပ်မှာတော့လောင်းပါပြန်မပေါ်ဘူးဆိုရင်မူရင်းမှတ်နေကြတရားကိုသွားမယ်မပေါ်စရာအကြောင်းမရှိဘူးဒါကြောင့်မို့တရားနဲ့ပတ်သက်ပြီးကျွမ်းကျင်မှုသိလိုအပ်တယ်ကာယတစ်ခုတည်းမှန်းရမလို့လည်းပြောတာမို့ဝေဒနာတစ်ခုတည်းမှန်းရမလို့ပြောတာမို့အခြေအနေလိုက်ဝေဒနာပေါ်ဝေဒနာမှန်းဒါကြောင့်ကြားခဲ့တဲ့အခါမှာမပေါ်မှာတော့ဝေဒနာပေါ်မှာပေါ့မှန်းခန္ဓာကိုယ်ပုတ်ပြီးတော့ဖောက်ဖောက်ဖောက်ခနဲ့ပေါက်နေတဲ့ချိန်မှာဘာမှန်းဝေဒနာမှန်းလေဒါထင်ရှားတာမှန်တာဟုတ်ဒါပေမဲ့ကျွမ်းကျင်မှုတော့လိုတာပေါ့ကိုယ်ကခက်တာကတစ်ခုပဲမှတ်ထားတာအာနာပါနာတစ်ခုပဲကြားကန်အာနာပါနာဘလို့တော့မှတ်မှာတော့ဟိုမှာကြားကန်နေတဲ့ဟာယူခြေထောက်နာတယ်မလားတချို့ပြောတယ်နာတယ်နာတယ်နာတယ်တကယ်အဲ့နာတဲ့ပုံမှာခံစားတတ်တဲ့ဝေဒနာလေးကိုသိရတယ်နာတာတခြားပဲခံစားတာတခြားပဲနာရာခံစားတာဒီပြောခဲ့ပြီးသားပဲပေါ်တာကမှလည်းယုတ်မှာခံစားတာပါလေနံဝေဒနာမှာသိရပါမှလည်းနံပညာ ਨੇ ကသမားတွေကိုပြပေးတာခဏပဲကြာသွားဝိပဿနာရှုတာကြတော့လေသူကအသိဦးစားပေးတာမဟုတ်လို့အကြာကြီးသိမနေဘူးဒါကြောင့်ခဏကသမားတွေအခုဆိုပါစို့စဉ်စကားပြောတာမလားတလုံးစီပြောသွားတာအဲ့တလုံးတည်းအကြာပြောနေလို့မရဘူးအာအကြာပြောပြပြရမယ်တလုံးတည်းအကြာပြောလို့မရဘူးဒါပေမဲ့ပြောသွားတဲ့ဟာအားလုံးကိုသိဖို့တော့လိုတယ်ဒီတိုင်းပဲဩရိယဗျာဉာဏ်ဆိုတာဖြစ်ပြက်ရုပ်မှန်လည်းဖြစ်ပြက်နာမ်မှန်လည်းဖြစ်ပြက်ဘယ်လောက်ထိဖြစ်ပြက်မြန်တယ်လဲဆိုရင်မြေစိတ္တမင်းတို့မှာဂတတသိန်းလေရုပ်ကမြေစိတ္တမင်းတို့မှာဂတိ9000လေအဲ့ဒါအားလုံးသိအောင်ကြိုးစားရတဲ့ကိစ္စရှင်မြတ်ရေမလွယ်ပါလားမဟုတ်ဘူးမပူနဲ့တတိအားသမာဓိအားကောင်းလာရင်အသိလိုက်တဲ့အခါမှာပေါ်ဖို့ပေါ်တယ်ဒါကြောင့်သမထနဲ့ဝိပဿနာမတူဘူးရေသမဏေနဲ့ဝန္ဒနာကိုကိုကိုပြပြလေးသိထားဖို့တော့လိုတယ်သမထကတိအောင်ကြိုးစားရမှာလို့သူကတတိနဲ့သမာဓိပေါင်းတယ်ဒါသမထခေါ်တယ်ဒါကြောင့်ကြာကြီးတိအောင်ကြိုးစားရတာ
ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်အဲ့ဝင်တာထွက်တာပုံမှန်လေစိတ်ကိုတည်အောင်မနှဲ့ကြိုးစားရတာအဲ့လိုကြိုးစားရင်လည်းစိတ်ကတည်လာတဲ့အခါမှာရုပ်ရဲ့ပြောင်းလဲမှုလေးပေါ့နော်သုံးတာတော့နမိတ်လို့သူကသုံးတာ။အိုးဝါကုံလေးလို့ဖြူလာတာတောက်ရှိကြလို့ဖြူလာတာအဲ့ဒါကအာယုံတစ်ခုတည်းကိုစိုက်ပြီးတော့ထင်ရှားလို့ရတာဒါတတိသမာဓိတွေ့တာသမထဝိပဿနာတတိသမာဓိသက်မဟုတ်ဘူးဝိပဿနာကတတိနဲ့ပညာတွေ့တာဒါကြောင့်တတော်တန်ပါးစံတော့သူတုံးတာပေါ်သမျှသည်မသိပဲနေလို့မရဘူးအဲ့ဒါကြပြောတာပေါ့အရှင်ဖျားရေပေါ်သမျှသည်ပြောအကုန်လုံးလည်းသိနေရမှာလားတချို့ပြောဦးမယ်အကုန်လုံးလည်းသိဖို့ပြောတာမဟုတ်ထင်ရှားတာဘယ်သိလို့ပြောတာထင်ရှားတာမရှိဘူးဆိုရင်ဘယ်လိုလုပ်မလဲထင်ရှားတဲ့ညာပြန်သွားလေရှူတော့ထင်ရှားတာပဲလေအဲကြောင့်မူရင်းကမ္မဋ္ဌာန်းတစ်ခုပုံတည်ယူထားတယ်လို့ပြောတာအဲကြောင့်မာစီဆယ်လို့ဆိုတော့ဟောင်းပိန်မှာသူကတတိကခိုင်းတယ်ပေါ့ဒါမူရင်းကမ္မဋ္ဌာန်းပဲတခြားဝေဒနာပေါ်လာရင်ချက်ချင်းမပြောင်းတဲ့ဘောဘာဖြစ်လို့လဲဆိုတော့ကိုယ်ကိုယ်လေတယောတလိုလိုနောက်တလိုလိုတော့ပြေးသွားမှာဆိုလို့တယောတလိုနောက်တလိုလိုပြေးသွားတဲ့ပုံကိုယ်တိုင်ဆိုလည်းပြောနိုင်မယ်ဆိုရင်ဥစဉ်အလုပ်ပြက်တယ်လေတကယ့်ကနှောက်ရှက်ဖို့လာတဲ့ပုံကိုယ်ဆိုတော့ပြန်တက်ရတာမျိုးအဲ့လိုမျိုးပဲနဲ့ဟေ့ဟာအဲ့လိုလာလို့တဲ့ပုံကိုယ်ထက်ကိုမပြောနဲ့သွားကိုမကြည့်နဲ့လို့ပြောတာအဲ့ကြောင့်ဘာလို့ वाले ဆိုတော့ဆိုပါစို့အာနာပါနာမှန်နေရင်နဲ့ဝေဒနာကကိုရတော့မယ်မကူးခြင်းမှာအဆုံးကိုရမယ်အချိန်တွေပေါ်လာပြီဘာလို့ဆိုတော့နာရန်ကျင်တာကြိုက်တာခက်တာရတာဖြစ်လာပြီချက်ချင်းမကူးနဲ့အောင်ဘာဖြစ်လို့ဒီခါကျအေးနာရာကျင်နာရယ်ခဏနဲ့ပြောသွားတာမျိုးလဲရှိတတ်တယ်ရှိတယ်လို့ပြောတာမဟုတ်ရှိတတ်တယ်လူတိုင်းမှာတော့မဟုတ်ဘူးအဲ့ဆိုရင်သွားရင်ဂျာထဲမှာကက်ဖြစ်သွားတဲ့ခါမှာတတိကလွတ်တော်လို့ဖြစ်သွားတတ်တယ်လေအဲ့ဒါကြောင့်ပြောင်းခြင်းနဲ့ဆိုရင်ပြောင်းခြင်းနဲ့ပြောင်းခြင်းနဲ့ပြောင်းခြင်းတို့အ ਨੇ စုံ9မိလောက်မှတ်ခိုင်းသေးတယ်ဘာလို့လဲဆိုပြောင်းခြင်းနဲ့စိတ်ကိုမှတ်ခိုင်းတာအဲ့ဆိုဘာဖြစ်လို့ဆိုတော့အေး9မိနစ်တွင်းမှာခုနကရုပ်ရဲ့ဖောက်ပြန်မှုကပျောက်သွားနိုင်တယ်အဲ့ငါမနေတွင်းမှာမပြောက်ဘူးဆိုရင်အဲ့ရုပ်ကိုကြည့်ပြီးတော့ဝိညာဉ်ကိုပြန်ရှုခိုင်းတယ်ပေါ်တာကရုပ်မှလေခံစားတာကဝိညာဉ်လေအဲ့ဆိုရင်နာရင်နာတယ်လို့သိနာရင်နာတယ်လို့သိဒါနာရင်နာတော့သိတာဒုက္ခလို့သိနေတာပေါ့ကောင်းရင်ကောင်းတယ်လို့သိဒါပေမဲ့နာတာတော့ကောင်းစရာအကြောင်းမရှိဘူးလုံးဝပျောက်သွားရင်မလိုမှလေပြန်လာခဲ့မင်းနေရာဒီမှာလေမင်းကိုလာနှောက်ရှက်တာဟိုကောင်တွေကအဲ့ကြောင့်မင်းကသွားပြီးတော့နှင်ထုတ်တာအဲ့ကောင်မရှိတော့ဘူးဆိုရင်မပြန်လာပေါ့ဒီလိုပါပဲဒါတိုက်ပွဲတော့ဆင်းရဲတယ်လို့ပေါ့နော်တိုက်ပွဲပြီးရင်မလုပ်ပါကိုယ့်ကိုယ်ပြန်ခဲ့လေမပြီးလို့တောင်မှနေရတာဟောစခန်းချပြီးနေရတာဟောဒီလိုပဲသဘောပေါက်မှာပါနော်အခုဦးဇင်းတို့ဘုရားနာရှုတဲ့ခါမှာကိုကြည့်တဏ္ဍာမုနဲ့မရှင်တဲ့ချမ်းသာကိုခံစားရင်ဆိုတော့တရားနဲ့ပတ်သက်ပြီးချမ်းသာလာရင်ချမ်းသာတယ်လို့သိဒါကြောင့်လေအဲ့ဒီနေရာမှာဖြတ်ပြီးတော့ရန်နာဖြစ်တဲ့ပုဂ္ဂိုလ်အများကြီးပဲပီတိပေါ်တယ်မလားဒုက္ခဆိုပီတိပီတိပေါ်တော့အဲ့မှာမှဖြစ်ပျက်ကိုရှုချတာဒုက္ခပေါ်အိုးဘယ်လိုပဲဒုက္ခပေါ်ပေါ်လှိုင်းကနေလှိုင်းကနေလှိုင်းကနေဖြစ်နေတာကြောက်စရာပဲဒါအသိမှာဗျမသိရင်လေခံစားနေတာအာယုံဆိုင်ပြီးတော့သိနေရင်လေလှိုင်းလေးလိုပဲလာတာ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 ဒါပေမဲ့လာတော့ကနှိုင်းရလိတ်လိတ်လိတ်လာတယ်ကန်းနားရောက်နေမှဖြစ်သွားတယ်တော့သွားတာပဲလေဒီလိုပါပဲလိတ်လိတ်ပေါ်တာဆိုပါစို့ပဋ္ဌာန်းဒေသနာတော်မြတ်ကိုလေ့လာထားတဲ့ဆရာတော်တပါတိလင်္ကာနိုင်ငံသားပေါ့လေမာဘောဓိစေတီကိုသိဖူးခြင်းတာသိဖူးခြင်းတော့သူကနေပြီးတော့ခီသွားတာပေါ့လေမသွားလို့လည်းမရဖူးခြင်းနဲ့ဆိုသွားမှာဟိုးဗျတိလင်္ကာနိုင်ငံဆိုတာအိန္ဒိယသမုဒ္ဒရာထဲမှာရှိတဲ့ကျွန်းလေးတစ်ကျွန်းဒီကျွန်းကနေပြီးတော့ဟိုဘက်ကန်ကူလာမှာဟိုဘက်ကန်ကူဆိုစကားနေတဲ့သားပြောတာသမုဒ္ဒရာလीပင်လယ်မှာမဟုတ်ဘူးနဲ့ခက်တာသမုဒ္ဒရာနဲ့ပင်လယ်မမြင်ဘူးတဲ့ပုံကိုလည်းပြဿနာအဲ့ဒါသမုဒ္ဒရာနဲ့ပင်လယ်မကွဲဘူးဆိုပြီးပြီပင်လယ်ကကမ်းမြေလမ်းမြေရှိသေးတယ်သမုဒ္ဒရာဆိုကမ်းမမြင်လမ်းမမြင်ဒါတော့ပင်နဲ့တအားကျယ်လွန်းရင်ကမ်းမြေလမ်းမြေကိုလည်းခက်သေးတယ်တနည်းနဲ့တစ်ချိန်ချင်းကြာရင်လေခေတ္တတွေကကောင်းရင်တနင်္သာရီတိုင်းဦးဇင်းတို့တရားလာလဲပါဖိတ်ခေါ်ပါတယ်ပင်လယ်ပြမယ်ဒါပေမဲ့သမုဒ္ဒရာတော့မရှိဘူးသူအာရမန်စီ
โอเชียนမဟုတ်ဘူးเนาะအဲ့ဒါစူပါမားကတ်ထဲမှာလည်းဆိုရသေးတယ်ခက်တော့ခက်တယ်เนาะမမြင်ဘူးတဲ့ပုံပေါ်ပြောရတာအဲ့ကြောင့်တရားအမှတ်တဲ့ခါမှာပေါ်တာပဲရှိမပေါ်တာဆက်ကုန်မတွန်းမလို့ဒါပေမဲ့ဟောမတင်တော့ဘူးလေမတင်တော့ဒါမှဒါပဲမရဘူးဆရာတို့ဒီလိုပြောတာနေထားပဲခန္ဓာမပေါ်တာဆရာတို့ပြောလို့ပေါ်တာမဟုတ်ဘူးတို့တဘောကနန္တဘောတဘောမလို့ပေါ်တာပေါ်တာလို့ရှိကောင်းရင်ကောင်းတယ်ပေါ့မကောင်းရင်မကောင်းဘူးပေါ့ရှုစရာမရှိစရာဘာလာမလဲပြန်လာခဲ့ဒါကြောင့်မို့နောက်တို့လိုပြောင်းလို့လာလို့တဲ့ဟာကိုထက်ကုန်မတွက်နဲ့လှည့်ပြီးလည်းမပြောနဲ့ရှိတယ်မလားတချို့အဲ့တော့သူ့ကိုကိုကပြောနေတာနဲ့တည်းကိုကအာယုံဆိုင်ကိုရောသွားတယ်ပြင်အလုပ်ပါပြတ်တတ်တယ်တကယ်တကယ်လုံးဝထင်ရှားပြီဆိုတော့သွားပါတရားလည်းလက်စရာကောင်းအောင်ညှာတတ်ပါတယ်အဲ့ကြောင့်ဝိပဿနာကြီးကြောင့်မှသူပါရမလားဩဘာသောပိဋိပတ္တိဆိုတာပိဋိကိုရှုချတာအော်သမုဒ္ဒရာဖြတ်ပြီးသွားတဲ့အခါမှာကမ်းမမြင်နမ်းမမြင်ရှင်းမြတ်ကမ်းမမြင်လမ်းမမြင်မှာတော့ဘလို့ရောက်မှာတော့သွားရင်တော့ရောက်တာပေါ့ဗျာဘလောက်ပဲသမုဒ္ဒရာကြီးတယ်ပြောပြောရောက်တာပေါ့အဲ့မှာလေးသူသရီးလင်္ကာစိတ်ကနေပွာလာတာသမုဒ္ဒရာပင်လေးနေပြီးတော့ဟာသမုဒ္ဒရာရဲ့အတော်ကျယ်တာကိုဒါပေမဲ့လေသမုဒ္ဒရာဘလောက်ပဲကျယ်ကျယ်သူ့မှာအကန့်ဆိုတာရှိပြီးသားဟုတ်တာပေါ့ဗျာကန့်ဆိုတာရှိတာပဲဒီဒါတိမ်မကောက်အောက်မှာမြည်ဆိုတာရှိပြီသားသူအကန့်အသတ်နဲ့ရှိတာပဲတဲ့ပဋ္ဌာန်းတရားတော်ဆိုတာတဲ့အကန့်အသတ်မရှိဘူးပဲအဲ့မှာမှာဘာဖြစ်ဆိုတော့ပိဋိပေါ်တာအဲ့ဒါတရားနဲ့ပတ်သက်တဲ့ပိဋိဒုက္ခတရားနဲ့ပတ်သက်တာဒီအဲ့လိုသိလိုက်တဲ့အတွက်ဘာကြောက်ရလဲဆိုတော့ဖြစ်ပြီးပြည့်နေတာကိုမြင်သွားတာဘာလို့လိုက်ကနေလိုက်ကနေလိုက်ကနေဖြစ်တာလေအဲ့ဆိုအိုးပီတိဟာလည်းပဲဖြစ်ပြီးပြဲပေါ်ပြီးပြောက်တာပါလားမမြဲမို့အနေစာထင်တဲ့ချိန်ကစရအကုန်လုံးကိုသူကရှုချတာဘယ်လောက်ကြာလို့လဲဘယ်လောက်မှမကြာဘူးရဟန္တာဖြစ်တဲ့ဆိုတာကန့်ကြည့်ဝေဒနာနေတော့ကုချာသွားတာဒါကြောင့်ဒုက္ခဝေဒနာကြောင့်လည်းပဲရဟန္တာဖြစ်တယ်လို့ဒုက္ခဝေဒနာကြောင့်လည်းရဟန္တာဖြစ်တာပါပဲဒါမှမသိဖို့တော့လိုတာပေါ့ဒါတရားနဲ့ပတ်သက်တာပြီးတော့နောက်တစ်ခုဒီမကြီးတွေ့တာမှုနဲ့မရှင်တဲ့ဆင်းရဲကိုခံစားရင်တွေ့တာမှုနဲ့မရှင်တဲ့ဆင်းရဲကိုခံစားလို့ဒီဟုတ်တယ်ဘယ်ချိန်မှာတွေ့လဲဆိုရင်တရားထိုင်တွေ့ဒုက္ခလာတယ်တီဝီထိုင်ကြည့်နေလို့ဒုက္ခလာတာမဟုတ်ဘူးတရားထိုင်နေလို့ဒုက္ခလာတာဒါကဥစ္စာတို့ရုပ်နဲ့ပတ်သက်တဲ့ဒုက္ခပေါ့နော်ဆင်းနဲ့ပတ်သက်တဲ့ဒုက္ခလည်းရှိတယ်ဗျတရားထိုင်နေလေးဟိုတွေ့ဒီတွေ့တာမျိုးမြင်နေတာမဟုတ်ဘူးကြားနေတာမဟုတ်ဘူးတွေ့နေတာတွေ့တာဓမ္မယုံပဲဓမ္မယုံပဲဓမ္မအာယုံရူပယုံတတ္တံကန္နာရတ္တံဖောဓပါယုံမဟုတ်တဲ့အတွက်ဒါကာမအာယုံလို့ပြောလို့မရဒါပေမဲ့တွေးနေလေစိတ်ဆင်းရဲကြုံတတ်တယ်အဲ့ဒီတွေးနေစိတ်ဆင်းရဲကြုံရင်အဲ့ဒီအတွေးကြောင့်စိတ်ဆင်းရဲမှုဖြစ်တယ်လို့ဒီမတိပဲမနေနဲ့ဟောဗတိတရားမှာလဲပျောက်တဲ့သည်ဒီပျောက်မှာပျောက်မှာမမြဲဘူးနော်မြဲနေရင်နေဆံဖြစ်နေလိမ့်မယ်သုံးစရုံသောလောကကိုသူကသုံးတာကတိဘူမကလို့သူကသုံးတယ်တိဘူမကတိကသုံးဘူမကဘုံဘုံကသုံးခုပဲရှိတယ်ပါလဲကာမရူပအရူပသုံးခုပဲရှိတယ်တိကာမသတိနေရူပသစ္စာသုံးအရူပလေ30ဟော30နဲ့ဒီပုံမရှိရတေဘူမကသင်္ခါရာတဲ့တော့မှသင်္ခါရာလေးထည့်ထားတယ်သင်္ခါရာကဖြစ်ပြည့်30ဝါကြည့်လိုက်ဂျုံနဲ့နာမည်ရှိတယ်ဒါပဲဂျုံနဲ့နာမည်ရှိတယ်ယုံနံမှန်သမျှဖြစ်ပြီးပြဲပေါ်ပြီးပြောက်ပဲ။ဒါကြောင့်မယုံနံအကြောင်းကိုနားလည်အောင်တော့ပါလေ။ယုံဟာလည်းပဲကံစိတ်ဥဒ္ဓအာရဆိုတဲ့အကြောင်းတရား၄ပါးကြောင့်ဖြစ်နေတယ်။အခုဥစဉ်စကားပြောနေတယ်။ဒါစိတ်ကြောင့်ဖြစ်တာ
မြင်နေလားမမြင်ဘူးစကားတစ်လုံးချင်းတစ်လုံးချင်းဆိုပြောသွားတယ်ဒါမဲ့အရင်ကစကားဆိုဆက်ပြောတာမဟုတ်ဘူးနောက်ထပ်စကားအတေကိုပြောနေတယ်အရင်ကစကားလည်းရောက်သွားတယ်ဖြည့်ပြီးပြက်သွားပြီဆိုလိုတာပြောပြီးတော့တောက်သွားပြီမြင်နေလို့လားမမြင်ဘူးဒါရုပ်ရဲ့တဘာဝပဲဒါရုပ်မှနံလည်းဒီတိုင်းပဲဒီစကားကိုပြောရမယ်ဆိုရင်နံကဒီစကားကိုတွေးရတယ်နောက်ထပ်စကားတစ်ခုဆိုနောက်ထပ်အတွေးတစ်ခုတွေးရတယ်ဘာမှလည်းမြင်တာမရှိဘူးဒါကြောင့်တေဘူမကသင်္ခါရ32ပုံသောလောကမှာရှိနေရုပ်နာရဲ့ဖြစ်ပျက်ကိုရှုရတယ်ဒါဝိပဿနာရဲ့အလုပ်ပဲဟုတ်ပြီနော်အဲ့လိုရှုတဲ့အခါမှာသူပြောတာကကြည့်မကောင်းတာကိုကြုံရင်ဘာမှလည်းတရားထိုင်နေမကောင်းတာကြုံမကောင်းတာကြုံတယ်လို့ဒီနောက်ဆုံးတစ်ခုဒီမကြီးဒါဥပက္ခပြောတာတရားထိုင်နေဘာမှမဆင်မရှိတယ်လို့ဒုက္ခလည်းမပေါ်ဒုက္ခလည်းမပေါ်တာမျိုးရှိတတ်တယ်ဒုက္ခလည်းမပေါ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 ်လို့သိရှင်ပြရဲ့အဲ့လိုသိဖို့မလိုဘူးမလွင်မမှန်နဲ့ရှင်းရှင်းလေးရဲ့မနိုင်တာကိုလောက်ခိုင်းတာဗုဒ္ဓအလုံးမဟုတ်ဘူးနိုင်တာကိုပဲလောက်ခိုင်းတာလူယောဂီတွေကတစ်ခုပဲလောက်တတ်တာမဟုတ်အဲ့တစ်ခုပဲဘာပဲခိုင်းလိုက်ခိုင်းဒီတစ်ခုပဲဘာပဲလောက်လိုက်လိုက်ဒီတစ်ခုပဲသူကချက်တတ်တာစေတနာဟင်းမှာချက်တတ်တာချက်ပေးလိုက်ရင်ဟင်းချက်တာပဲချက်ပေးရင်ဟင်းချက်တာပဲဒါပဲကိုကြော်လို့မရဘူးလားกินလို့မရဘူးလားမဟုတ်ဘူးလေရှင်မြသူကပြောတာချက်ဝယ်ပြောတာနေတဲ့အချက်ပဲစားမယ်ဆိုရင်ဘယ်လိုနေမှာတော့မခံစားနိုင်ဘူးလေသူပြောတယ်ကိုလို့စားမလို့ကိုစားမှာ哦သူကမာရတယ်ဗျာဒီတော့ချက်သားပဲချက်စားမယ်ပြောတာတော့ဒီတော့ချက်စားတယ်ခုညင်ဝင်ပြီဘယ်လိုလုံးမှမသိဘူးကြိုင်အဲ့လိုပါမဟုတ်ပါตัวเชซาวะปี้ดาแม่นเลยกูโฉ่แว่แช่แช่จ่อแว่จ่อจ่อเลยป้องแม่ป้องป้องถ้ากูตบบ่ตีได้แม่เตียกูถ้าเม้งนี่เนี่ยไปไล่ตาเลยเจตาสอดากะเตียสอดได้แม่เม้งตะกูนี่เนี่ยไปไล่ได้เจนน่ะกูกูบลูเว่หลุบหลุบบ่เออหมอกูอเมมาหมาได้ไดเป้อเมยะดิโลมาละอเมยอกแจ่ฉ่แช่เม้งเจตาแช่ซ่าได้มะเน่ชีบิเด้เสยชีบิบลูนี่ต้องสิ้นยินละดีได้เป้ဒီတရားမှန်းနဲ့ဘယ်လောက်ကြာပြီဆက်ရှိပြီစင်ပြေလားမပြေဘူးဘာပြေဘာပြေဘူးပြောပြီးသားဒါပဲမှန်းမှာမဟုတ်ဘူးခက်တာကယောဂီတို့ကလေလောကစကားပြောဆိုလက်ကော education ပဲပြောရမှာပေါ့နော်ပညာမတက်တဲ့ပုဂ္ဂိုလ်ကခိုင်းတာပဲလောက်လောက်ရတာဒါတိမကဘူးခိုင်းတာပဲလောက်တတ်တာဒီတဲ့ပို့ပြီးတော့မတွေးတော့ဘူးဘာဖြစ်လို့လဲ education မရှိဘူးဒီတိုင်းပဲတရားမှတ်တဲ့ခါမှာလေအတွေ့အကြုံ education ရှိဘူးဆိုရင်ပြောတယ်တယ်မလိုက်တာရှင်မြရေပြောတယ်တယ်မလို့ဘယ်လိုလုပ်မှာတော့အခုပေါ်ပြီလေပေါ်တာသူပေါ်တာမဟုတ်ဘူးခန္ဓာမှာဝေဒနာပေါ်တာဒုက္ခပေါ်မလားဒုက္ခပေါ်မလားဥပ္ပခာပေါ်မလားဒီဒုက္ခဒုက္ခဥပ္ပခာတောင်မှကာမကြောက်လားတရားကြောက်လားအဲ့ဒါရဆရာလုပ်ပြရတာမဟုတ်ဘူးအဲ့ဆရာပြောတဲ့တိုင်းလုပ်လို့ပြောတာကဝိရိယဆိုင်တတိကနောက်ကပညာလေဒါဆရာပြောတဲ့နဲ့လောက်ရတာဒါမဲ့ဘယ်ကံမထမ်းမှာဒီလိုပဲလုံးမပြောတာမဟုတ်ဘူးလေဘယ်ကံမထမ်းဖြစ်ဖြစ်ဒီလိုလောက်ရတာဘာဖြစ်နေလဲမသိဘူးမယ်ဘယ်ပုံမှန်လဲလာလို့လည်းမသိဘူးဝိရိယဆိုင်ပြင်တတိကပြင်ပညာလိုက်လုံးဝပြောင်းလဲမရှိဘူးဒါပဲတိုက်တက်ကံမထမ်းရှိဆိုပါစို့ကာယ ानु ပသနာလားဒါပဲဝိညာဏလားဒါပဲဒါပေမဲ့ဗျာအာယုံကတော့ပြောင်းနေမှာပဲလေဒါကကိုလို့မဲ့လို့အာယုံကတော့ပြောင်းမှာပဲမတတ်နိုင်ဘူးဟုတ်တယ်လေအလုပ်ပြောင်းတယ်လေပြောင်းပေါ့အလုပ်ပြောင်းလို့ခုမှလောက်တာမတူတော့ဘူးလေဒါပေမဲ့ပါလောက်မှာလဲဝိရိယဆိုင်ရမယ်တတိကရမယ်ကိုယ်ကဒီလောက်လောမယ်ဆိုသိရမယ်မကျွမ်းကျင်မရဘူးဒါကြောင့်မလုပ်တတ်တာမယုံကုန်ပြီပြောင်းကြည့်ပေါ့အလုပ်ပြောင်းကြည့်အလုပ်ပြောင်းလို့ဆိုသူလုပ်တတ်တဲ့အလုပ်ပဲသူကလုပ်တာနော်တခြားကုမ္ပဏီမှာကျွန်တော်တို့ကျွန်မတို့ဒါပဲလုပ်တတ်တယ်ဆိုပြောတာကျင့်တာခိုင်းအကုန်လုပ်တတ်တယ်မရှိဘူးဒါပေမဲ့ဘယ်အလုပ်ပဲပြောင်းပြောင်းပြင်လို့မရဘူးအာဒီမှာလောရတာတားပေမဲ့ဟိုမှာလောရတက်တာမထင်လို့လားဟောဘယ်ကလာတူတူပဲလေဝိရိယဆိုင်ရတာပဲလေပြင်လို့မရဘူးသူအချိန်သတ်မှတ်ပေးတာဒီချိန်ရောက်လာဒီချိန်ရောက်သွားတာဒါတွေမကောင်းမင်းလုံးမင်းဂရုစိုက်ပြုံးစားရင်အလုံးမပြောင်းရင်ဟိုမှာကွန်တိန်နာနဲ့ညှိလို့သင်းသင်းဒီဟိုမှာ
တတိမကန့်သိမှာလေဒီလောက်ဒူဒူပဲဟောင်းဒါဒီမဲ့လားပညာသိရတယ်ကိုလုပ်တဲ့လုပ်ကိုသိမှာတုတ်တမှုဆိုရှိတယ်ဒါစီပွားနေဒီလိုဒီလိုပဲလေပဲလို့ပဲလို့လို့ပုံဆွဲမှလားမဟုတ်ဘူးမိတူလဲဒီလိုပဲဝိရိယဆိုင်ရတာပဲတတိကရတာပဲပညာရှိတာဘယ်လောက်တွေ့အောင်ဆိုတော့မသိပဲရမလားတွေ့ကျင်တော့တွေ့နေမြေပြူကြသိမှာပေါ့မရဘူးလေအဒါပဲလားတော့မဟုတ်ဘူးရောင်းတာလဲဒီလိုပဲဥပမာဖူးကောင်မှရောင်းတယ်လို့ကြည့်ပါလားပြင်းနေလို့မရဘူးအဲ့နေဒီလိုနှံ့နေတော့မြင်တဲ့လူတော်မှာစားခြင်းစီရှိမှာမဟုတ်ဘူးသူကမြင်တဲ့အတိတ်ဖြစ်ပြနေရတာဒါဝိရိယဆိုင်တာပဲမှားတယ်ပဲကိုကလုပ်ပြရတာဒါတပါလဲတတိကအသိလိုက်တာလေမှားတာကကျက်ပေါင်းပြတာဝယ်ပေါင်းရင်ပြဿနာတက်မှာပေါ့တူတူပဲဝိရိယသတိပညာမပါလို့မရဘူးရှိတယ်လေတတ်တာတမာတိတမာတိဟာဝိပဿနာနဲ့ပတ်သက်ပြီးထပ်ပြောစရာမလိုတော့ဝိပဿနာတမာတိပြောစရာမလိုဝိပဿနာအဓိကပညာပြောရတယ်တတ်တာရှိလို့တရားကျင့်တာပေါ့ဒါမဲ့တတ်တာဘယ်လောက်ရှိရဝိရိယမရှိလို့မရသတိမရှိလို့မရပညာမရှိလို့မရဘူးဒါကြောင့်ဘယ်ကံမထန့်ရှူရှူတည်သုံးကွာလိုက်ကိုနိုင်ရတယ်ပါလမလားအိတံတတိဒိဋ္ဌိယအဓိကဝိကရမိတ်တော့ဌိနမိတ်ကင်းဆိုဝိရိယဆိုင်လို့ပြောတာမေတ္တာပေါ်လဲဒီလိုပဲဝိရိယဆိုင်ရတယ်တတိကရရတယ်အဲ့လိုမို့နဲ့ဇမတိဇမတိဇမတိအာဝိရိယပဲရှိမှာတတိမရှိတယ်တော့ကုသဖြစ်မှာမဟုတ်ရမယ်နော်အဲ့ဆိုခုဦးစင်းတို့ဝိရဏသူမဘုံကိုနီကိုနီကလွယ်လွယ်လေးပဲနော်ကိုနီကလွယ်လွယ်လေးပဲဦးစင်းတို့သိထားတဲ့အတိုင်းဒုက္ခဒုက္ခဘုဘခါဆိုပြီးတော့မူရင်းသုံးခုရှိတယ်အဲ့ဒီသုံးခုကရပ်ပေါ်တာမဟုတ်ပါဘူးတဲ့တိကာမကြောင့်လည်းဖြစ်ဖြစ်မယ်တိကာမကြောင့်လည်းဖြစ်ဖြစ်မယ်နိဓမ္မကြောင့်လည်းဖြစ်ဖြစ်မယ်နိဓမ္မကြောင့်လည်းဖြစ်ဖြစ်မယ်အဲ့ဆိုခုခုဖြစ်ပြီပေါ့ဒုက္ခပေါ်တာဒုက္ခပေါ်တာလို့ပဲသိဆိုတာကနည်းနည်းနှိပ်သေးတယ်ဗျအဲ့ဒုက္ခဘာကြောင့်ပေါ်လို့လိုက်မှပို့ပြီးတော့သတိကြရတယ်ပို့ပြီးတော့ပညာလိုက်ရတယ်ဟုတ်တယ်လေဒုက္ခကိုကောင်းလိုက်တာကောင်းကောင်းတယ်လို့ပဲသိဘာကြောင့်ကောင်းတာလဲလို့သိရဝိရိယသတိပညာပို့လိုက်ရတယ်ကြည့်လေအာယုံကြောင့်ကောင်းတာလားတရားကြောင့်ကောင်းတာလားအာယုံကြောင့်မကောင်းတာလားတရားကြောင့်မကောင်းတာလားအာယုံကြောင့်ညင်တာလားတရားကြောင့်ညင်တာလားဘာကြောင့်ပဲဖြစ်အကုန်သိယောယောဒုက္ခဒုက္ခဥပ္ပခာသိပြီတော့တတိအတိမကတ်သလိုပဲပို့ပို့ပို့ပဲရနိုင်တာပေါ့နော်ဘာဖြစ်လို့လဲဆိုရက်နေရင်ညောင်းရော်သိတာပဲဘာကြောင့်ညောင်းတာလဲရက်နေလို့ညောင်းတာပေါ့ထိုင်နေဘာကြောင့်ညောင်းတာထိုင်နေလို့ညောင်းတာပေါ့အော်တဆင့်တက်လာတယ်လွယ်လွယ်ဥစဉ်ပြောညောင်းလိုက်တာကောင်းလိုက်တာဒီလောက်ပဲဘာကြောင့်ကောင်းတာလဲဝိစဉ်လာတာဒါကြောင့်ကိုးချက်ရှိတယ်နော်ဒါဆိုဒုက္ခကာမဒုက္ခဓမ္မဒုက္ခဒုက္ခကာမဒုက္ခဓမ္မဒုက္ခဥပ္ပခာကာမဥပ္ပခာဓမ္မဥပ္ပခာဟုတ်ကိုရှိတယ်မှန်ကြိုက်တာမှန်ဒါဝေဒနာနုပတနာသတိပဋ္ဌာန်ဒါအနုပတနာအနုဆိုတာထပ်ထပ်ပြောတာတခါလည်းမရအောင်ဘယ်ထိလဲပြောသွားတဲ့အထိအဲ့မှာသတိကပ်နိုင်ပြီးတော့လေအတိတ်လိုက်နိုင်မယ်ဆိုရင်ပျောက်သွားတာကိုမြင်ရင်အနိစ္စဒုက္ခအနတ္တထင်တာပဲတောက်သွားတာလေဘယ်ဟာမှမမြဲပါဘူးစိတ်သာချပါဘလောက်ပဲညောင်းနေညောင်းနေဗျအဲ့ဘုရားအရေးပေါ်ပြောင်းရင်ကောင်းသွားတာပါပဲညောင်းတာကြတော့ညီးပြီးတော့ကောင်းတာကြတော့ပြုံးနေတာအဲ့မရဘူးညောင်းတာလည်းသိကောင်းတာလည်းသိမညောင်းတာလည်းသိမကောင်းတာလည်းသိအကုန်သိမသိဘဲနေလို့မရဘူးဒါကြောင့်မို့ဝေဒနာခံစားမှုနဲ့ပတ်သက်ပြီးရှုမဲ့မအားလုံးကိုချက်ရှိတယ်ဟုတ်ပြီနော်ယောယောဒုက္ခယောယောဒုက္ခယောယောဥပ္ပခာကာမနဲ့ပတ်သက်တဲ့ဒုက္ခဒုက္ခဥပ္ပခာဓမ္မနဲ့ပတ်သက်တဲ့ဒုက္ခဒုက္ခဥပ္ပခာဒါဆိုရင်ဥစ္စာခန္ဓာကိုယ်တစ်ခုလုံးစိတ်တစ်ခုလုံးဒါနဲ့ကင်းတာရှိဖို့စန္ဒီမယုံရင်အောင်တစ်ခုကြည့်ကြည့်လိုက်အဲ့ဒီမြင်ရတဲ့အရာဟာလေကြိုက်စရာဖြစ်နေဖြစ်နေမယ်သမုတ်မကြိုက်ရင်လည်းမကြိုက်ဘူးမကြိုက်ဘူးပြောတာနဲ့မုန်းတယ်လို့မထင်နဲ့တော့ပုံမှန်ကြိုက်စရာမကောင်းလို့မကြိုက်တာအဲ့ဒါဆိုရင်ဝိဒနာတစ်မျိုးလာတယ်ဘာလဲဥပ္ပခာအဲ့ဒီဝိဒနာဘာကြောက်တာလဲမြင်တဲ့အာယုံကြောက်ဆိုရင်ကာမ
ဟောပြီနော်ဒါတဆင့်လိုက်တာဒါဆိုတတိဟိုအကောင်းမယ်အတိဟိုအကောင်းမယ်ဝိညာဉ်ဥပဒနာတတိပဋ္ဌာန်ပဲယူရပဲမှတ်ပါဒုက္ခဒုက္ခဥပ္ပခါပဲမှတ်ပါအောင်နော်ဒီဟာရဘာကြောင့်ပေါ်တာလဲစဉ်းစားနေစရာကိုမလိုဘာကြောင့်ပေါ်တာသိနေစရာကိုမလိုဘူးဒုက္ခကိုပဲဒုက္ခမှန်သိအောင်ရင်လောက်ဒုက္ခပဲဒုက္ခမှန်သိအောင်ရင်လောက်ဥပ္ပခါကိုဥပ္ပခါမှန်သိအောင်ရင်လောက်အဲ့ဒါတကယ်ကျွမ်းကျင်သွားပြီဆိုမှဒီဒုက္ခဘာကြောင့်ပေါ်တာလဲဒီဒုက္ခဘာကြောင့်ပေါ်တာလဲဒီဥပ္ပခါဘာကြောင့်ပေါ်တာလဲလိုက်ဟုတ်တယ်လေဘုရားစာမြေတက်ခင်ယူပဲငါဒီသမေစာဤဒါပဲဘာကြောင့်လဲမပါဘူးနောက်ကြတော့မဟုတ်ဘူးငါဒီသမေမစာတော်ရက်သုံးရက်ရှိပါ၍သမေစာဤလာတာနည်းနည်းအဲအထွန်းတက်လာတာလေကွန်တက်လာတာလေဘာကြောင့်လဲအတိအကြောင်းပြဆိုတာကမသိဘဲနဲ့ပြလို့မရဘူးပိုသိမှာရိုးရိုးသိရင်အကြောင်းပြစရာမလိုဘူးပိုသိရင်အကြောင်းပြလို့ရတယ်ဒါကြောင့်ပိုသိလာတာတော်တော့မလိုဘူးဘာလို့ပိုပဲအောင်ပြုနေတဲ့စိတ်ကလွင့်သွားမှာအလေးအကျင့်ဒါကြောင့်မို့မနိုင်ပဲမလုံးနဲ့အောင်ကာယနုပဒနာတတိပဋ္ဌာန်ဘက်ကျွမ်းကြောင်မှတ်တတိမြောင်မှတ်အကောင်းဆုံးတော့ဇန်ရအကောင်းဆုံးပေါ့ဗျာဇန်ရရင်စိတ်ကလွင့်စရာအကြောင်းရှိတော့ဒါကြောင့်မို့အမဟိတေစိတ်တေယထာဗုဒ္ဓပဝဇ္ဇနာတိပြောတာပေါ့နော်သမာဓိတေစိတ်ဧထာဘုဒ္ဓံပါဇာနာတိဒါတံဟုတ်မြရအောင်ဒီလိုဟိုအရှင်နေချီနေချီတော့ပုံမရေးပြီးတော့မဖြစ်ပါဘူးခဏကြာခုလည်းလူတော့ရအောင်မလားသမာဓိတည်သမာဓိရှိသမောသမာဓိရှိတော့စိတ်တည်စိတ်ရယထာဘုဒ္ဓံမန္တံပါဇာနတိဖွယ်ခြင်းစေဖြာ၍ဒီဖြာဒီလိုဖြာတော့မဟုတ်ဘူးဖြာမှားသမာဓိသာရှိပါစေတဲ့သမာဓိနဲ့တွဲနေတဲ့စိတ်ဟာအရှိကိုရှိတဲ့မှန်မှန်တိုင်းသိနိုင်တယ်တဲ့ဒါကြောင့်စိတ်တဝိသုဒ္ဓိကိုသူပြောတာပေါ့စိတ်တဝိသုဒ္ဓိကဥပ္ပဆာသမာဓိအပ္ပနာသမာဓိတဲ့သမာဓိကဥပ္ပဆာသမာဓိအနေနဲ့ရထားရင်သို့မဟုတ်အပ္ပနာသမာဓိဇန်ရထားရင်တရားမှတ်တာသိလွယ်တယ်တဲ့အဲ့ဒါကြောင့်ဆရာတော်တွေကလေနိလန်ပေးတဲ့အနေနဲ့သမထကိုနည်းနည်းနည်းအမြည်ပေးတာအဲ့ဒါကိုယောဂီတွေကငြင်းကျင်သေးတယ်သမထမမှန်ခြင်းဘုဥပဒနာမမှန်ခြင်းနဲ့ဘာဖြစ်လို့လဲနိဗ္ဗာန်ရောက်ခြင်းလို့အိုးယုံနဲ့နံကိုမသိသေးတဲ့၍ယုံနဲ့နံမကွဲသေးတဲ့၍နိဗ္ဗာန်နဲ့ဝေးနေဦးမှာပါပဲယုံနဲ့မြင်ဖို့ဆိုရင်သမာဓိရလိုအပ်တာကိုဒါကြောင့်စိတ်ဓာဝိသုဒ္ဓိစိတ်ကိုလေသမာဓိရှိအောင်ကြိုးစားအဲ့ဒါအာနာပါနနဲ့သမာဓိကိုထူထောင်လို့ပြောတာအဲ့အာနာပါနနဲ့သမာဓိထူထောင်တဲ့အတွက်ရလာမယ့်ကြောင့်နှစ်မျိုးအာနာပါနသတိတမထာလည်းဟုတ်တယ်။ကာယနုပဒနာသတိပဋ္ဌာန်ဝိပဒနာလည်းဟုတ်တယ်။အဲ့ဒါကြောင့်အာနာပါနကိုအဓိကကမ္မဋ္ဌာန်းအနေနဲ့ပေးထားတာပေါ့။ဟုတ်ပြီနော်။ပြီးရောပေါ့။ဒါကြောင့်လေတရားကိုသိသိကြကြမှတ်ပါ။အလုပ်ကိုသိသိကြလုပ်ဖို့လိုတယ်လို့ပေါ့နော်။မင်းအလုပ်သိကြလုပ်နော်။မင်းမင်းလုံးမမြတ်တို့မမင်းလုံးသေးတယ်လုံးမဘောနပ်ရမှာဟုတ်တယ်လေနေ့ကကုန်တော့မယ်ဆိုတော့ဘောနပ်ကလာတော့မှာလေကိုကလုံးရင်လေဘောနပ်များတဲ့အပြင်မင်းအလုပ်ပြမနော်
တူတူပဲတရားဥပဒေကြောင့်မရှုရင်ဇံမဲ့ပုံမရတဲ့အပြင်အကုသို့တိုးလာတတ်တယ်ဘာဖြစ်လို့လဲစိတ်မထတတ်ဘူးလေပြောလာလိမ့်မယ်ဟောတရားမှလည်းကားပါကွာတရားမှလည်းကုသိုလ်ရတာပါပဲဖြစ်ကုန်တာမဟုတ်ဘူးတရားမှတ်တာကုသိုလ်ရကုသတဲ့မဟုတ်ဘူးအကုသို့ကျင့်အောင်လဲမှန်တာမျိုးမတူဘူးဟုတ်ပြီနော်အဲကြောင့်စူးစမ်းပြီးမှတ်ကြပါလေအခုနှစ်ခုပြီးသွားပြီကာယ ानु ပသနာတတိပဋ္ဌာန်ရယ်ဝေဒနာ ानु ပသနာတတိပဋ္ဌာန်ရယ်ဟုတ်ပြီနော်ကာယ ानु ပသနာတတိပဋ္ဌာန်ကတော့6မျိုးရှုဖို့အတွက်ပြောခဲ့ပါတယ်ဝေဒနာ ानु ပသနာတတိပဋ္ဌာန်အားလုံး6မျိုးရှိတယ်ယောယောကဒုက္ခဒုက္ခဥပေက္ခအဲ့မှာမှနောက်ထပ်ကာမက3ခုဓမ္မက3ခုကာမနဲ့ဓမ္မအရင်မသွားခင်ဒုက္ခနဲ့ဒုက္ခကိုသိအောင်ရင်လောဒုက္ခဒုက္ခကျွမ်းပြီဆိုမှဥပေက္ခသိအောင်ကြိုးစားဒါကလည်းပဲတဏှာအားကြီးပြီးတော့ဉာဏ်အားကောင်းပါဟာရှင်ဗျာဒီတော့ဉာဏ်အားမကောင်းပါဘူးဘုရားဆိုရင်တော့ကာယစီတာသွားတော့ရှင်းရှင်းလေးဒီတဲ့ပုံရိုးစင်ဘာမှမတားနိုင်ဘူးအဲကြောင့်ယောဂီတွေရယူသားဖို့လိုအပ်တယ်။တရားမတည့်ခင်မှလည်းယူသားရတယ်။တရားကျင့်ဆဲမှလည်းယူသားရတယ်။အဲ့တော့သက်ကောဥစုစာသူဥစုစာသူသုံးတာဟိုးဗျာ။နော်။လို့ပြောမှာပေါ့လေ။လေ့ကျင့်ကြပါ၊ကြိုးစားအားထုတ်ကြပါ။ခန္ဓာကိုယ်ရဲ့ဒုက္ခကိုအခုကြုံနေပြီသား။ဒီခန္ဓာပဲဒုက္ခပေးတာမဟုတ်ဘူး။ခန္ဓာရှိနေတယ်ဆိုသူများပါတကို့ဒုက္ခပေးလို့ရတယ်ဆိုတာသိလောက်ပါတယ်လေ။နော်။ဒါကြောင့်ဒီခန္ဓာသူများကိုပါဒုက္ခပေးဖို့အတွက်ဖိတ်ခေါ်နေတယ်လို့ပဲအေးငါဒုက္ခလာပေးကြငါဒုက္ခလာပေးကြပြောတာ ਨੇ တူတူပဲကိုကိုယ်ကဒုက္ခဖြစ်နေပြီသားဘာဖြစ်လို့ဒုက္ခလာပေးလို့ခေါ်မှာတော့အော်သိရပါတယ်ခန္ဓာကိုကဒုက္ခဖြစ်ရဖြစ်နေလို့ပါဒါကြောင့်လေဒီဘဝဒီများနဲ့ပဲဒီခန္ဓာကိုအပြည့်မြင်ပြီးတော့လွတ်အောင်သာကြိုးစားကြမလို့ဘယ်လိုလုပ်မှာတော့မပူနဲ့လွတ်အောင်ကြိုးစားတဲ့ပုဂ္ဂိုလ်ဟာတနေ့နဲ့တစ်ချိန်မှာလွတ်ကိုလွတ်တာပါပဲလွတ်ချင်တဲ့စိတ်ကိုယ်သာမွေးလွတ်အောင်သာကြိုးစားဟုတ်ပြီနော်လွတ်ချင်တဲ့စိတ်မမွေးနဲ့လွတ်အောင်ကြိုးစားလို့လည်းမရဘူးလွတ်ချင်တဲ့စိတ်ကိုမွေးတာတော့ဟုတ်တယ်လွတ်အောင်မကြိုးစားလည်းမရဘူးလွတ်ချင်တဲ့စိတ်ကိုမွေးလွတ်အောင်သာကြိုးစားမလွတ်စရာအကြောင်းမရှိဘူးနော်ဒါကြောင့်တရားချင်သူတော်စင်များနေနေမိမိတို့ကရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြိုးကိုပွားများအားထုတ်ပြီးတော့သေစာလေးပါမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ကားတရားစာရှိတဲ့အရိယသူတော်ကောင်းများမြေမှောင်ပြုပြာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြေမှောင်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း။ဘုရားသာသနာ့စေရန်တိုက်တဲ့သူဘုရားသာသနာ့စေရန်တိုက်တဲ့သူဘုရားသာသနာ့စေရန်တိုက်တဲ့သူသာဓုသာဓုသာဓုတဏ္ဍုတဏ္ဍာများအားလုံးကိုကျမ်းပါစေချမ်းသာကြပါစေ။